ဖျားသခင်ကကျမတို့ကိုဒီလာမှာအံ့ဩဖွေရကြီးမြတ်တဲ့မျက်နှာသားကိုဒီလာမှာသွန်လောင်းမယ်လို့ကျမအထင်မှာဖျားသခင်ရဲ့ prophetic စကားကိုပြောခြင်းကိုအထူးပဲခံစားရတာဖြစ်တယ်။ကျမနဲ့တူစာလံ102အငယ်73ကိုဖတ်ဆီးခြင်းနဲ့ထတော်မူပါဇိအုံမြို့ကိုတနာတော်မူပါဇိအုံမြို့ကိုကေမတနာရသောအချိန်ချင်းချက်တော်မူသောအချိန်ရောက်ပါပြီ။ hallelujah ကျမဒီကျမ်းစာကိုအင်္ဂလိပ်လိုမျိုး NIV version နဲ့လည်းဖတ်ဆီးခြင်းနဲ့ You will arise and have compassion on Zion for it is time to show favor to her.The appointed time has come. The appointed time ဆိုတဲ့ဘုရားသခင်ရဲ့ချိန်ချက်တော်အချိန်ရောက်ပြီ။ဘလို့အချိန်လဲ? It is time to show favor to her. မျက်နှာသာပေးဖို့ရန်အတွက်အချိန်ရောက်ပြီလို့ဘုရားသခင်ကပြောတယ်။ Hallelujah. Amen. အဲ့တော့ဒီကာလဟာဘုရားသခင်ကသူ့ထံကနေလာတဲ့ကြီးမြတ်တဲ့ဘုရားသခင်ရဲ့မျက်နှာသားတွေကိုဘုရားသခင်ရဲ့အသင်းတော် Zion ဆိုတာအသင်းတော်ကိုပြောခြင်းဖြစ်တယ် Zion ဆိုတာအသင်းတော်ကိုပြောခြင်းဖြစ်တယ်အသင်းတော်အပေါ်မှာဘုရားသခင်ရဲ့ကြီးမြတ်တဲ့မျက်နှာသားသွန်လောင်းရာကာလရောက်ပြီလို့ဘုရားသခင်ကဒီနေ့မှာအသင်းတော်ကိုစကားပြောနေတာဖြစ်တယ်ဘုရားသခင်ရဲ့မျက်နှာသားကျမတို့ခရစ်ယာန်တယောက်အနေနဲ့ဘုရားခိုင်းတဲ့အမှုတွေကြီးမြတ်တဲ့လုပ်ငန်းတွေကိုလုပ်ဖို့ရန်အတွက်မရှိမဖြစ်လိုအပ်တဲ့အရာတစ်ခုဖြစ်တယ်။ကျမတို့ကဘလောက်ပဲအလုပ်စူးစမ်းနိုင်စူးစမ်းနိုင်။ကျမတို့မှာအရေးချင်းတွေဘလောက်ပဲရှိရှိ။ကျမတို့မှာအရင်းမြစ်တွေဘလောက်ပဲရှိရှိ။အဲ့ဒါတွေကမလုံလောက်ဘူးဖြစ်တယ်။ဘုရားခင်ကျမတို့ကိုလုပ်စေချင်တဲ့အလုပ်တွေကိုလုပ်နိုင်ဖို့ရန်အတွက်ဘုရားသခင်ပေးတဲ့မျက်နှာသားကိုကျမတို့မရှိမဖြစ်လိုအပ်တယ်။အာမင်။ဒါကြောင့်မလို့အားပေးပါစေ။ဒီဖေဗရီလမှာစပြီးတော့ဘုရားသခင်ထံကနေလာတဲ့မျက်နှာသားကိုမျှော်လင့်တဲ့သူတွေဖြစ်ရအောင်။အာမင်ဘုရားသခင်ကျွန်တော်တို့ရဲ့အပေါ်မှာကြီးမြတ်တဲ့မျက်နှာသာပေးပါဘုရားသခင်ဟာမျက်နှာသာပေးဖို့ရန်အတွက်အချိန်ရောက်ပြီငါသားငါသမီးလို့ပြောနေတာဖြစ်တယ်အာမင်အဲ့တော့ဒီကျမ်းစာကိုကျွန်တော်တို့ကြည်တဲ့အခါမှာဘုရားသခင်မျက်နှာသာလာတဲ့အခါမှာဘုရားသခင်ဟာဘယ်လိုပုံစံနဲ့လာလိမ့်ရှိသလဲနော်မျက်နှာသာဟာဘုရားစီကနေဘယ်လိုပုံစံနဲ့လာလိမ့်ရှိလဲဆိုတာကိုကျွန်တော်တို့တွေ့မြင်ရတယ်အစမှပြောတယ်ထတော်မူပါဇိအုံမြို့ကိုတနာတော်မူပါထဘုရားသခင်ရဲ့ထလာခြင်းဟာဘုရားသခင်ရဲ့မျက်နှာသာပေးခြင်းအချိန်ပဲဖြစ်တယ်ဟာလေလုယဒန်ယေလနဲ့အဖွဲ့တွေဒီနေ့မှာ၃ချိန်ဆုတောင်းတဲ့အတွက်ကြောင့်မို့လို့ခြင်းတွေတွင်းနဲ့ခြာခြင်းခံရတယ်ရှာဒရမေရှက်အဘေဒနီဂိုတို့အဖွဲ့တွေမီးတွင်းနဲ့ခြာခြင်းခံရတယ်ဒါပေမဲ့မိတ်ဆွေတိလားအဲ့ဒီအချိန်မှာဘုရားသခင်ကသူတို့မိတွင်းထဲကိုခြားတဲ့အချိန်ခြင်းသေးတွင်းထဲကိုခြားတဲ့အချိန်ဘုရားသခင်ဘာမှအလုပ်မလုပ်သေးဘူး။ဒါပေမဲ့ဘုရားသခင်ရဲ့ချိန်ချက်တဲ့အချိန်ရောက်တဲ့အခါမှာခြင်းသေးကဒန်ယေလကို깟လို့မရ။ခြင်းသေးကတိုးတငယ်လေးလိုပဲဖြစ်သွားပြီးတော့ဒန်ယေလကိုမထိခိုက်ဘူး။ hallelujah ။မိတွေကလည်းဟုံးဟုံးတော့တောင့်နေတယ်။ဒါပေမဲ့ဘုရားရဲ့ချိန်ချက်တဲ့အချိန်ရောက်သွားတဲ့အခါမှာအဲ့ဒီမိတွေကShadrach, Meshach, Abednego တို့ကိုလောင်ကျွမ်းစီလို့မရ။ Hallelujah. အဲ့တော့ဘုရားသခင်ချိန်ချက်တဲ့အချိန်မှာဘုရားသခင်ရဲ့အလုပ်လုပ်ခြင်းဘုရားသခင်ရဲ့ arise ဖြစ်တယ်ထတော်မူပါဆိုတဲ့အဓိပ္ပာယ်။ဘုရားသခင်ဟာငြင်းငြင်းလေးမနေတော့တကယ်အလုပ်လုပ်ပေးတယ်။ဘုရားကတင့်ပေါ်မှာအလုပ်လုပ်တော့မှာဖြစ်တယ်မိတ်ဆွေ။ Hallelujah. ကျွန်မနဲ့တူဝင်ခံအောင်ဘုရားသခင်ငါ့အပေါ်မှာအလုပ်လုပ်တော့မယ်။ Amen. ဘုရားသခင်ငြင်းငြင်းမနေတော့ဒန်ယေလတို့ဖွဲ့တွေကိုခြုံလောင်ပြီးတော့ခြင်သွေးတွေနာခြင်သွေးတွေနာကိုခေါ်သွားတဲ့အချိန်မှာဘုရားသခင်ဘာမှမလုပ်သေးဘူးလူတွေကထင်တာတော့ဘုရားသခင်အသက်မရှိဘူးလားပေါ့လူတွေကထင်တာတော့သူတို့ဘုရားသူတို့မကယ်တော့ဘူးလားပေါ့တွင်းဝနာကိုရောက်တဲ့ဘာမှမလှုပ်ရှားသေးဘူးဒွင်းတွေအထိပြုတ်ကျသွားတယ်ဘာမှမလှုပ်ရှားသေးဘူးဒါပေမဲ့ဘုရားသခင်လှုပ်ရှားတဲ့အချိန်ရောက်လာတယ်မိတ်ဆွေ hallelujah ဘုရားသခင်ရဲ့ appointed time ဘုရားသခင် change ချက်တဲ့အချိန်မှာဘုရားသခင်မျက်နှာသာကအလုံးလုံးလာတာဖြစ်တယ်။ဘုရားသခင်တင့်အပေါ်မှာအလုံးလုံးတော်မယ်။အာမင်။ရှမ်းဆုံကိုဖိလိတိလူတွေကဖမ်းပြီးတော့ခေါ်သွားတဲ့အခါမှာဘုရားသခင်အလုံးမလုံးတယ်။ရှမ်းဆုံသူတို့တွေကခါရဲနော်မျက်စိနှလုံးဖောက်လိုက်တယ်။သူ့ကိုကြောင်ကလေးတကောင်လိုပဲသရိတ်ဆန်လေးတကောင်လိုပဲလုပ်ပြီးတော့သူ့ကိုကစားကြတယ်။သူ့ကိုလူတွေဟာတိုက်ကြတယ်။ဘုရားသခင်ဘာမှမလုပ်သေးဘူး။ဒါမှရှမ်းဆုံကနေပြီးတော့ကိုရောကျွန်ုပ်နဲ့အတူနောက်ဆုံးတစ်ချိန်အလုံးလုံးပါအောင်ကျွန်တော်ကိုယ်တော်ပေးတဲ့ခွန်အားနဲ့ပြန်ပြီးတော့အမှုတော်ဆောင်ခြင်းသေးတယ်ဆိုတဲ့အခါဘုရားသခင်သူ့ရဲ့ခွန်အားတွေကိုပြန်ပြီးတော့သူ့ကိုပေးလိုက်တယ်။ဟာလေလုယာဘုရားသခင်အလုံးလုံးလာတဲ့အခါမှာ
ရန်သူတွေအားလုံးကိုရှန့်ဆုံးဟာတယောက်တည်းနဲ့အနိုင်ယူခဲ့နိုင်တာဖြစ်တယ်။ဝါဟာလေလုယာ။ဖခင်သခင်တင့်အပေါ်မှာအလုတ်လုတ်လာရင်ရန်သူတွေကဘလောက်ထိကြီးမားတဲ့ရန်သူတွေဖြစ်ပါစေ။ဘလို့စီးတားထားတဲ့အစီးတားတွေဖြစ်ပါစေ။ဘလို့ခက်ခဲတဲ့အရာတွေမီးလိုမျိုးတင့်ကိုလောင်ကျွမ်းနေစေတဲ့အရာတွေချင်းသိလိုပဲတင့်ကိုချိမ့်ချောက်နေတဲ့အရာတွေတင့်ကိုဟားတိုက်နေတဲ့အရာအားလုံးကဖခင်အလုတ်လုတ်ရင်ရက်တန့်သွားရမှာဖြစ်တယ်။အရေးကြီးတာကဖခင်ခင်တင့်ဘဝအသက်တာမှာ active ဖြစ်နေဖို့လိုတယ်တကယ်အလုတ်လုပ်နေဖို့ရန်အတွက်လိုတယ်အားကြောင့်ကျွန်မတို့ကဘုရားသခင်မျက်နှာသာကိုလိုအပ်တယ်ဘုရားသခင်ထတော်မူပါ hallelujah god arise နောက်တစ်ခုကမျက်နှာသာဟာဘာနဲ့တူလဲဇီအုံမြို့ကိုတနာတော်မူပါထတော်မူပါဇီအုံမြို့ကိုတနာတော်မူပါဇီအုံမြို့ကိုကယ်မရတော့အချိန်ရောက်ပြီ it is time to favor her favor ဘာနဲ့အတူတူလာလဲဆိုဘုရားသခင်ရဲ့တနာခြင်းနဲ့အတူတူလာတယ်။မျက်နှာသာဆိုတာကျမတို့ထိုက်တန်လို့ခံစားရတာမဟုတ်။မျက်နှာသာဆိုတဲ့အရာကကျမတို့ထိုက်တန်မှခံစားရမယ်ဆိုရင်တေချာတာတော့ကျမနဲ့တင်တော့ပါမှာမဟုတ်။ဘာဖြစ်လို့လဲဆိုတော့ကျမတို့ဟာကျေးဇူးတော်ကြောင့်သာကယ်တင်ခြင်းရတဲ့သူတွေဖြစ်တယ်။အပြစ်များတဲ့လူတွေပါ။ဒါပေမဲ့ဘုရားသခင်ရဲ့ဂရုဏာတော်ကအပြစ်တွေထက်တာ၍ကြီးမားလွန်းလာတာဖြစ်တယ်။Hallelujah. ဘုရားသခင်ကကျမတို့ကိုတနာတဲ့အတွက်ကြောင့်မို့လို့ကျမတို့အပေါ်မှာမျက်နှာသာပေးมาဖြစ်တယ်။ကျမနဲ့တူဝင်ခိုင်းအောင်ဘုရားသခင်သည်တနာခြင်းဂယုဏတော်နဲ့ကြွယ်ဝတဲ့ဘုရားသခင်ဖြစ်တယ်။ Hallelujah. ကျမတို့ကကိုယ့်ရဲ့ self righteousness အပေါ်မှာမူတည်တယ်။ငါရဲ့ကောင်းခြင်းတော်ခြင်းတက်ခြင်းအပေါ်မှာမူတည်တယ်။ဆိုရင်ကျမတို့ကဘုရားရဲ့မျက်နှာသာအောင်နားလည်နိုင်မှာမဟုတ်ဘုရားသခင်မျက်နှာသာပေးခြင်းခံစားရတဲ့သူအဖွဲထဲမှာတင်းနေကျမပါမယ်ဆိုတာယုံကြည်နိုင်မှာမဟုတ်အချို့လူတွေကသူတို့အပေါ်မှာမျက်နှာသာရှိလို့ရှိမှန်းတော့မသိသူတို့အပေါ်မှာဘုရားမျက်နှာသာအလုံးလုံးလို့ရမှန်းတော့မှသူတို့မသိတဲ့လူတွေအများကြီးရှိဘာကြောင့်မလို့လဲဆိုတော့ဘုရားသခင်ဟာဂယုဏတော်နဲ့ကြွယ်ဝတဲ့ဘုရားဆိုတာသူတို့နားမလည်လို့ဖြစ်တယ်ဘုရားသခင်ဟာတနာခြင်းဂယုဏတော်နဲ့ကြွယ်ဝတော်မူတဲ့ဘုရားသခင်ဖြစ်တယ် hallelujah hallelujah ကျမတို့အတ္တတာပေါ်မှာဖခင်တခင်ရဲ့ဂယုဏကြောင့်သာကျမတို့ဟာမျက်နှာသာခံစားရနိုင်တာဖြစ်ပါတယ်။တကယ်မှာယေရှုစီကိုလူတယောက်ကလာပြီးတော့စကားပြောတယ်။မာကုခန်းကြီး1အငယ်40 42မှာလူလာဆွဲသောလူတယောက်သည်အထံတော်သို့လာ၍ဒူးထောက်လျက်ကိုတော်အလိုရှိလျင်အကျွန်ုပ်ကိုတန်ရှင်းစေနိုင်တော်မူသည်ဟုတောင်းပန်လေ၏။ယေရှုသည်တနာသောစိတ်ရှိသဖြင့်လက်တော်ကိုဆန့်၍ထိုသူကိုတို့လျက်ငါအလိုရှိ၏တနာခြင်းတို့ရောက်စေဟုမိန်တော်မူ၏ထိုသို့မိန်တော်မူသည်ခဏချင်းတွင်နူနာပြောက်၍တန်ရှင်းခြင်းတို့ရောက်လေ၏အာမင်အဲ့တော့ဒီမှာနူနာဆွဲတဲ့လူတယောက်ကယေရှုစီကိုလာပြီးတော့ပြောတယ်သူ့ရဲ့စုတောင်းချက်ကတိတ်တောင်မသေးချာပါကိုတော်တဲ့ကိုတော်အလိုရှိမယ်ဆိုရင်ကျွန်ုပ်ကိုကြမ်းပါစေပါဘာကြောင့်မလို့နူနာဆွဲလဲဆိုနူနာအဲ့ဒီခက်မှာဆိုရင်အာမင်္ဂလာကြောင့်ခံစားရတဲ့ယောဂါဖြစ်တယ်မကောင်းတဲ့ယာရီလုပ်တဲ့အတွက်ကြောင့်မလို့သူ့အပေါ်မှာ curse တက်ရောက်နေတာအမင်္ဂလာဖြစ်တဲ့ယောဂအဲကြောင့်မလို့ပြည့်ညက်တော်အရာဆိုလို့ရှိရင်နူနာရှိတဲ့လူဘယ်သူမှထိလို့မရအဲ့လူစီမှာပါအဲ့ဒီအမင်္ဂလာကတက်ရောက်မယ်ကူးဆက်တယ်လို့သူတို့ကယုံကြည်ကြတာဖြစ်တယ်အဲ့တော့တကယ်တမ်းပြောရမယ်ဆိုဒီလူဟာကျမ်းမာဖို့ရန်အတွက်မဖြစ်နိုင်ပါဘူးသူ့ရဲ့အပြစ်ကြောင့်မို့လို့သူဟာဒီယောဂကိုခံစားနေရတာဖြစ်တယ်ဒါမဲ့လူဟာလေယေရှုစီမှာလာပြီးတော့တနာခြင်းဂယုဏအောင်တောင်းခံတာဖြစ်တယ်။ကိုတော့ကျွန်တော်တော့မထိုက်တန်ဒါပေမဲ့ကိုတော့ကကျွန်တော်ကိုတနာမယ်ဆိုရင်ကိုတော့အလိုတော်ရှိမယ်ဆိုရင်ကျွန်တော်ကိုကြမ်းပါစီပါ။ဝေါ။အဲ့ခါမှာယေရှုဘာဖြစ်တယ်တဲ့လေ။ယေရှုသည်တနာသောစိတ်ရှိသဖြင့်ကျွန်တော်တို့ဖခင်တခင်သည်တနာခြင်းဂယုဏတော်နဲ့ကြွယ်ဝတဲ့ဖခင်တခင်ဖြစ်တယ်။အလွန်စိတ်ရှည်သောသဘောရှိရယ်တနာတတ်သောသဘောနဲ့ပြည့်စုံသောသူဖြစ်တယ်တနာခြင်းကိနာတော့စိတ်ရှိပြီဘာဖြစ်တယ်လဲလက်တော်ကိုဆန့်ရယ်အဲ့ဒီလူယေရှုကတုတ်ထိလိုက်အဲ့ဒီခင်မှာတကယ်တော့မောရှေရဲ့ပြည့်ညက်တော့ကြမ်းအရာအဆိုလို့ရှိရင်နူနာဆွဲတဲ့လူဘယ်သူမှထိလို့မရအဲ့ဒီပြည့်ညက်ချက်ကိုပေးတာလေဘုရားသခင်ပဲဒါပေမဲ့အဲ့ဒီပြည့်ညက်ချက်တိုင်းမလုပ်ဘဲနဲ့အဲ့ဒီလူကိုထိတာလေဘုရားသခင်ပဲဟာလေလုယာဘာကြောင့်မလို့လဲဘုရားသခင်ဂယုဏတော်ကဖယားကပြညတ်တော်ထထမှာတာ၍ကြီးမားလုံးလုံးဖြစ်တယ်။ဖယားသခင်ဟာသူ့ရဲ့အနာယောဂါတွေကိုသူ့ရဲ့ဂယုဏတော်နဲ့ပြန်လည်ပြီးတော့ကျမ်းမာစေလိုက်တာဖြစ်တယ်။အဲ့ဒီအခါမှာအဲ့ဒီလူကိုထိတဲ့ထိပြီးတော့ပြောလိုက်တယ်ငါအလိုရှိရဲ့
ဒီနေ့မိတ်ဆွေတင်ကျမ်းမာဖို့ဘုရားသခင်အလိုရှိတယ်။တင်အလုတ်ကောင်းကောင်းရဖို့ဘုရားသခင်အလိုရှိတယ်။ဘာလို့လဲ तू ကဂယုဏရှင်ဖြစ်တဲ့အတွက်ကြောင့်။တင်ဝမ်းမြောက်ဖို့ဘုရားသခင်အလိုရှိတယ်။တင်ကောင်းစားဖို့ဘုရားသခင်အလိုရှိတယ်။အကောင်းဆုံးသောအရာတွေတင်ရဲ့ဘဝထဲမှာနေရာယူလာဖို့ယေရှုခရစ်တော်အလိုတော်ရှိတယ်။အာမင်။ယေရှုဟာအဲ့ဒီလူကိုချက်ချင်းခဏချင်းတွင် instant miracle ခံစားရတယ် hallelujah ချက်ချင်းနမိတ်လက္ခဏာခံစားဒီမှာလည်းပဲညီကိုမောင်မတွေဖယားသခင်ပေးတဲ့မျက်နှာသားကြောင့်ချက်ချင်းနမိတ်လက္ခဏာတွေတင့်တက်သားတွေမှာရောက်လာတော့မှာဖြစ်တယ်ချက်ချင်းအလုပ်ရမဲ့သူတွေရှိတယ်ချက်ချင်းငွေကြေးဆိုင်ရာနမိတ်လက္ခဏာတွေခံစားရမဲ့သူတွေရှိတယ်ချက်ချင်းဖယားသခင်ရဲ့အခွင့်အရေးတကားတွေဖွင့်ပေးခြင်းခံစားရတော့မယ့်သူတွေရှိတယ်ချက်ချင်းတင်းစီတခါမှဖုန်းမခေါ်ဘူးတဲ့သူတွေပြန်ခေါ်ပြီးတော့မင်းကကောင်းကြီးပေးပြရစီလို့ပြောမယ့်သူတွေရှိရယ်ချက်ချင်းတင်းကိုအလုပ်ခန့်ချင်တဲ့သူတွေပေါ်လာမယ်တင်းနဲ့အတူတူအလုပ်ပါတနာရှစ်အနေနဲ့လုပ်ငန်းတွေအစပြုဖို့ရန်အတွက်ခေါ်လာတဲ့သူတွေရှိလိမ့်မယ်အဲ့ဒါတွေကဘာကြောင့်မလို့လဲဖခင်သခင်ရဲ့တနာခြင်းဂယုဏတော့ကြောင့်အဲ့မှာကျေးဇူးတော်ဟာဘယ်ကနေလာလဲ။ဘုရားသခင်ထလာခြင်းကနေလာတယ်။ဘုရားသခင်ရဲ့ဂယုဏတော်ကနေလာတာဖြစ်တယ်။ကျွန်တော်တိုက်တန်မှပဲကျေးဇူးတော်ခံစားမယ်ဆိုဘယ်သူမှမတိုက်တန်။ဒါပေမဲ့ဘုရားရဲ့ဂယုဏတော်ကိုသဘောပေါက်တဲ့သူတွေဟာဘုရားသခင်မတ်တဲ့ရက်လာဖို့ရန်အတွက်ယုံကြည်ခြင်းရှိတဲ့သူတွေဟာအဲ့ဒီဘုရားသခင်မျက်နှာသာအထူးခံစားရမှာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။အဲ့တော့ကျွန်မမြင်ဘူးတယ်ကျမအတိတွေထဲမှာမိဘတွေကသားသမီးအားလုံးကိုချစ်တာကတော့အတူတူပါပဲ။ဘယ်မိဘကမှเนาะအကြီးကိုပိုးချစ်တယ်အငယ်ကိုပိုးချစ်တယ်ဆိုတာမျိုးတော့မရှိပါ။ဒါပေမဲ့အားနည်းတဲ့သားသမီးကိုတော့အချို့မိဘတွေကနည်းနည်းပိုပြီးတော့မျက်နှာလိုက်တတ်တာ။ကျမတို့မြင်ရတယ်ဟုတ်လားမဟုတ်ဘူးလား။ချို့မိသားစုဝင်တွေမှာသားသမီးတွေထဲမှာသားလေးက6တော့သိပ်မတန်တဲ့အတွက်ကြောင့်အမေကနည်းနည်းပို့ပြီးတော့သူ့ကိုဂယုဆိုင်ပြီ။ဘာဖြစ်လို့လဲ။သူ့မှာအားနေတဲ့အတွက်ကြောင့်မိဘကပို့ပြီးတော့မျက်နှာသာပြီ။သားသမီးကနည်းနည်းစိတ်မမှန်တဲ့အတွက်ကြောင့်မို့လို့ပို့ပြီးတော့သူ့အာယုံဆိုင်ပြီးတော့ကြိရှုပြီ။အခြားလူတွေကိုလည်းပြောတယ်။မင်းရဲ့အကိုကဒီလိုမျိုးဖြစ်တဲ့အတွက်ကြောင့်မို့လို့မင်းတို့ပို့ဂယုဆိုင်ပြီပါ။ဘာကြောင့်မို့လို့မိဘတွေကအားနေတဲ့သူကိုနည်းနည်းပို့ပြီးတော့အာယုံဆိုင်ပါပို့ပြီးတော့ care လုပ်တာလဲ။ကယူဆိုင်တာလေတာသမီးအားလုံးလိုချစ်တာအတူတူပဲအမျက်နှာသာပေးတာမတူအားနေခြင်းနဲ့မှပြင်လဲသူတို့ဟာမစွန့်ပြစ်သွားဘူးဒီနေ့ကျမတို့ရဲ့ကောင်းကင်ဖခင်လေးထုံနီးလကောက်မယ်ကျမတို့ကကျမတို့အားနေခြင်းတွေရှိလို့ဖခင်တခင်ကျမတို့ကိုမျက်နှာသာမပေးတော့ဘူးစွန့်ပြစ်သွားပြီးမချစ်တော့ဘူးလို့ကျမတို့ကထင်တယ်ဒါပေမဲ့တကယ်တော့မဟုတ်ပါဘူးကျမတို့ရဲ့အားနေခြင်းမှာသူရဲ့ကျေးဇူးတော်ကကျေးဇူးတော်ဆိုမျက်နှာသာဖြစ်တယ်။ hallelujah မထိုက်မတမဲခံစားရခြင်း။ amen ကျမတို့ရဲ့အားနေခြင်းမှာသူ့ရဲ့ကျေးဇူးတော်ကစုံလင်တယ်။ hallelujah amen အဲ့တော့ကျမတို့ကိုဖခင်ဆက်ပြီးအားနေစီမယ်လို့မပြောဘူး။အားနေခြင်းမှာသူ့ရဲ့ကျေးဇူးတော်မျက်နှာသာအဖြစ်သင်ဟာအားနေတဲ့သူမဖြစ်တော့ဖခင်ကသင်ရဲ့အပေါ်မှာ special anointing special favor special help special angels သင်ကိုကူညီပေးဖို့ရန်အတွက်ဆေးလွတ်ပေးမှာဖြစ်တယ် hallelujah amen အဲကြောင့်ကျမတို့ဟာကိုအားနေလို့ဘုရားမျက်နှာသာမခံစားရတော့ဘူးငါကမကောင်းလို့ငါကမထိုက်တန်လို့ဆိုတဲ့အရာမျိုးနဲ့သွားဖို့ရန်တော့မဟုတ်ဘုရားသခင်ဂယုဏတော်ကိုယုံကြည်ပါဘုရားသခင်ဒီဂယုဏတော်နဲ့ကြွယ်ဝတဲ့ဘုရားဖြစ်တယ်ဆိုတာယုံကြည်ဖို့ရန်အတွက်လိုတယ်ပြောပါအောင်ဒီ February လဟာကြီးမားတဲ့မျက်နှာသာငါစတင်ခံစားရမယ့်လဖြစ်တယ် hallelujah amen ဒီပုံမှာဖခင်ကြီးကြီးမားတဲ့မျက်နှာသာစတင်ပြီးနေရာယူလာမှာဖြစ်တယ်အဲ့တော့မျက်နှာသာကျမတို့ရဲ့တက်တာထဲမှာရောက်လာရင်ဘာတွေဖြစ်မလဲဒီအကြောင်းကိုစံစာထဲမှာမျက်နှာသာအထူးခံစားရတဲ့လူတယောက်ရဲ့အသက်တာကနေကျမတို့လေ့လာရအောင်ကျမတို့စံစာထဲမှာကြီးကြီးရဲ့အခါမှာယောသဟာမျက်နှာသာနဲ့အထူးထင်ရှားတဲ့ပုံကိုတယောက်ဖြစ်တယ်ကပောက်ချန်ခန်းကြီး39အစမှာခရေရပင်လေသူဟာသူ့အဖေရဲ့မျက်နှာသာကိုခံစားရတယ်ဆိုတာတွေ့ရတယ်သူရဲ့ဖယားသခင်မျက်နှာသာခံစားခြင်းကသင်ကိုပဝင်းခြင်းကလူတွေရှိမှလဲသင်ကိုမျက်နှာသာခံစားစေတာဖြစ်တယ်
အာမင်မိတ်ဆွေဒီဖေဗရူလာမှာတင်စပြီးတော့ဖခင်မျက်နှာသာကတင့်အပေါ်မှာရှိကြောင်းဘလို့ထင်ရှားမလဲဆိုရင်လူတွေကပင်လင်တင့်ကိုမျက်နှာသာပေးလာလိမ့်မယ်ဟာလေလုယာအရင်တုန်းကတော့တင့်မျက်နှာသာရှိရဖခင်နဲ့တင်ပဲသိရဲ့ဒါပေမဲ့တင်မကြားခင်မှာဘေးကလူတွေကပါတင့်ကိုမျက်နှာသာပေးလာတာတင်ခံစားလာရလိမ့်မယ်ဟာလေလုယာအာမင်ချို့လူတွေကတင့်ကိုဘာမှလည်းမတော်ဘဲနဲ့ကူညီပေးလာကြတာတယ်တင်နဲ့ပတ်သက်ပြီးတော့ကောင်းတဲ့သတင်းလေသူတို့ရဲ့ပါဇက်ကနေပြောလာကြတာတွေတင်းကိုနည်းနည်းပို့ပြီးတော့ special treatment တွေတင်းကိုဆက်ဆံရေးတွေပုံမူပြီးတော့အလေးနက်ထားပြီးဆက်ဆံလာတာတွေတင်းခံစားလာရတော့မှာဖြစ်တယ်အဲ့ဒီအခြားကြောင့်မဟုတ်ဘုရားသခင်ပေးတဲ့မျက်နှာသာကြောင့်ဖြစ်တယ် hallelujah ဒါဝိတ်ကသူ့အပေါ်မှာဘုရားရဲ့မျက်နှာသာရှိတဲ့အခါမှာတည့်ရက်မှာရှောလူကနတ်ဆိုးဆွဲလဲဆွဲရောလူတွေကပြောတာရှောလူရဲ့ပဝန်းကျင်ကလူတွေကပြောတယ်အရှင်မင်းကြီးကျွန်တော်တို့တည်တဲ့ဆောင်းတီးသမားဒါဝိဒ်ဆိုတာရှိတယ်။အဲ့ဒီသူကဆောင်းတီးတဲ့အခါမှာနတ်ဆိုးတွေထွက်တယ်။သူကဆောင်းတီးတဲ့အတတ်ပညာမှာလဲကျွမ်းကျင်တယ်၊စွန့်မှုရေးမှာလဲကျွမ်းကျင်တယ်၊စကားပြောတဲ့နေရာမှာလဲလုံးတကယ်ပဲတင့်မျောလောက်ပတ်တယ်။ဒါဝိဒ်ရုပ်ရည်အဖြစ်ပြောမယ်ဆိုလဲဘာမှအပြစ်ပြောစရာမရှိဘူး။စသဖြင့်ဒါဝိဒ်နဲ့ပတ်သက်ပြီးတော့သူကရှုံးလို့ရှေ့မှာတွားပြီးကောင်းတဲ့င်းပြောပေးတယ်။ဒါပါလေလူတွေအများကြီးအလင်မှာပင်လဲဒါဝိတ်ကထင်ပေါ်နေတာဒါဝိတ်အလင်းကလင်းနေတာဖြစ်တယ်ဟာလေလုယာအဲ့လိုဖြစ်အောင်ဘယ်သူလုပ်ပေးရလဲဒါဝိတ်သူ့အကြောင်းသူလိုက်ကြင်ညာလို့မဟုတ်ဘူးဖယားသခင်ရဲ့မျက်နှာသာအကြောင်းဖြစ်တယ်ဟာလေလုယာဖယားကတဲ့ကိုမျက်နှာသာပေးလိုက်တင်းကတင့်ကိုတင်ပရိုမိုးလုပ်စရာတော့မလိုလူတွေကတင့်အတွက်ပရိုမိုးလုပ်ပေးမှာဖြစ်တယ်လူတွေရှိမှတင်းကထင်ရှားနေတာငါဒီမှာတော့ငါဒီမှာတော့လို့လူတွေကိုလိုက်ပြစရာမလိုဘုရားသခင်ကတဲ့အပေါ်မှာ spotlight ထိုးပေးတယ်လို့ပဲကျွန်တော်တို့စင်ပေါ်မှာနော်ပြဆက်တွေဘာတွေလှုပ်လို့ရှိရင်ဘေးကနေရာတွေကိုအမှောင်ချထားတယ်တကယ်တရုပ်ဆောင်တဲ့လူကိုပဲပြချင်တဲ့အခါ spotlight လေးထိုးပြီးတော့ပြအဲ့ဒီလိုပဲဘုရားသခင်ကိုယ်တိုင်ကတင့်ကို spotlight ထိုးပေးมาဖြစ်တယ်2023 February မှာတင်ဟာစတင်ပြီးတော့ဘုရားသခင်ထံကနေလာတဲ့ spotlight ထိုးပေးခြင်းသင်ခံစားရတော့မယ်လူတွေကတင့်ကိုမြင်လာကြလိမ့်မယ်အရင်တော့ကတော့တင့်ကိုအများအားကြော်သွားတင်ရှိလို့ရှိမှလူတွေရဲ့သတိမထားမိ။ဒါပေမဲ့ဘုရားသခင်မျက်နှာသာကြောင့်တင့်ကိုလူတွေဟာမြင်လာကြလိမ့်မယ်။ယောသက်ကိုသူ့ရဲ့အဖေကအလွန်မျက်နှာသာပြီး။သူ့အကိုတွေထက်ကျန်တဲ့သားတွေ10ယောက်ရှိရဲ့။ဒါပေမဲ့အဲ့ဒီ10ယောက်ထက်ပိုပြီးတော့ယောသက်ကိုမျက်နှာသာပြီး။ယောသက်ကထူးခြားနေလို့ဖြစ်တယ်။ဘလို့ထူးခြားရလဲ။ဘုရားသခင်ကထူးခြားစေတာ။ဟာလေလုယာ။ယောသက်ကအခြားခြားကြောင့်ထူးခြားတာမဟုတ်ဘူးဘုရားသခင်ကထူးခြားစေတာသင်ကလည်းဘုရားသခင်ထူးခြားစေတော်သူဖြစ်တယ်ကျွန်မလည်းသူဝန်ခံမအောင်ငါ့ကိုဘုရားသခင်ထူးခြားစေတယ်အာမင်ငါထူးခြားတဲ့သူဖြစ်တယ် you are special you are anointed you are amazing hallelujah သင်ကိုဘုရားသခင်ဟာသင်ရဲ့အိမ်မှာပင်လဲသင်ရဲ့ပတ်ဝန်းကျင်မှာပင်လဲအဝေးကွင်းမှာပင်မဟုတ်အိမ်ကွင်းမှာပင်လဲသင်ကိုထင်ရှားတဲ့သူတရားဖယားခင်ဖြစ်လာစေလိမ့်မယ်။ hallelujah ။မျက်နှာသာရှိတဲ့သူဟာအဖေရဲ့အချစ်ဆုံးသားဖြစ်တယ်။အဖေအချစ်ဆုံးသားဖြစ်တယ်ဆိုတာသူပဲတည်တာမဟုတ်သူ့အဖေပဲတည်တာမဟုတ်ဘေးနာညီအကိုတွေပဲအားလုံးမှတည်တယ်။မိတ်ဆွေတင့်အပေါ်မှာဖယားခင်မျက်နှာသာရှိလာရင်လူတွေကဖယားခင်တင့်ကိုအယမ်းချစ်တယ်ဆိုတာမြင်လာကြလိမ့်မယ်။တခါအမျိုးသမီးတယောက်ကျွန်မလာပြီးနှုတ်ဆက်တယ်။ဆမ်မဆာရာအယမ်းကျမလေးဆရာမကြည့်ခါအရင်ခွန်အားရတယ်။ဆရာမကိုဘုရားသခင်ကအရင်ချစ်တယ်နော်တဲ့။ကျမတော့များတော့နော်ကျမရည်ချင်တယ်။ဘုရားသခင်ကျမကိုအရင်ချစ်တယ်နော်ဆိုတော့မသိင်ကျန်တဲ့လူတွေဘုရားသခင်မချစ်တာကြည့်ရနေရပဲ။နော်။ဒါမဲ့သူပြောချင်တာကကျမတက်တော်ကြည့်တဲ့အခါဘုရားရဲ့ချစ်ချင်းမြတ်တာအရင်ထင်ရှားတယ်လို့ပြောချင်တာဖြစ်တယ်။ကျမကဘုရားသခင်အရင်ချစ်တယ်နော်လို့ပြောတာမဟုတ်ဘူးနော်။ဘုရားသခင်ဆရာမကိုအရင်ချစ်တယ်နော်တဲ့။ဘာဖြစ်လို့လဲဘုရားမျက်နှာသာရှိကြောင်းထင်ရှားနေလို့ဖြစ်ဟာလေလုယာမကြခင်မှာတင့်ကိုလေလူတွေကအဲ့လိုပြောလာတော့မယ်နင်ဘုရားကိုအယမ်းချစ်တယ်နော်ဆိုတာပဲမဟုတ်ဘုရားသခင်နင်ကိုအယမ်းချစ်တယ်နော်ငါတို့တော့မနာလို့ရတဲ့အထိအာမင်ကျန်တဲ့အကို၁၀ယောက်ကဒီညီလေးတယောက်ကိုဝိုင်းပြီးတော့မနာလို့ဖြစ်တယ်ဘာဖြစ်လဲသူ့ဘေးကသူ့အယမ်းချစ်တာထင်ရှားလွန်းလို့မကြခင်မှာတင့်ကိုလူတွေမနာလို့ဖြစ်ရတဲ့အထိဘုရားသခင်ကတင့်ကိုချစ်ကြောင်းထင်ရှားစွာပြသတော့မှာဖြစ်တယ်ဟာလေလုယာအာမင်အဲ့တော့ဘုရားသခင်ရဲ့မြစ်တာအသင်ပေါ်မှာထင်ရှားလိမ့်မယ်နောက်ပြီးမျက်နှာသာရှိတဲ့သူက
သူများမပိုင်တဲ့အရာတွေကိုပိုင်နိုင်တယ်။ကပောက်ချံခန်းကြီး39အငယ်3မှာဒုတိယအပိုင်းမှာဗာရေးထားလဲဆိုလို့ရှင့်ဣဒရီလာဒီအသက်ကြီးစဉ်ခါတာယောသက်ကိုရသောကြောင့်အခြားသောတာအပေါင်းတို့ကိုချစ်တည်ထက်ယောသက်ကိုတာ၍ချစ်၏အစိယံထူးခြားသောအင်ဂျီကိုချုပ်၍ပေး၏ဝေါဟာလေလုယာဘုရားခင်ကယောသက်ကိုသူ့ရဲ့အဖေကဗာပေးတယ်တဲ့လေအစိယံထူးခြားတဲ့အင်ဂျီကိုချုပ်၍ပေးတယ်ထူးခြားတဲ့အင်ဂျီသူများမပိုင်ဆိုင်တဲ့အင်ဂျီယောသက်မှာရှိတယ်ဒီနေ့သိရင်လေဘုရားသခင်ကမျက်နှာသာပေးတဲ့အတွက်ကြောင့်သူများမရတဲ့အခွင့်အရေးတွေသင်ရလာလိမ့်မယ်ကျွန်မဆူတောင်းပေးတယ်ဒီ2023 February ဟာသင်သက်တာမှာသူများမရတဲ့အရာတွေသင်ရလာလိမ့်မယ်သူများတို့ခက်တယ်ဆိုတဲ့အရာတွေသူများတို့မဖြစ်နိုင်ဘူးဆိုတဲ့အရာတွေသူများတို့မလောက်ဘူးမရှိဘူးဆိုတဲ့အရာတွေသင်မှာရှိတယ်ပိုတယ်လွယ်တယ်ဖြစ်နိုင်တယ်ဖြစ်လာလိမ့်မယ်ဘာကြောင့်မို့လို့လဲဖရာသခင်မျက်နှာသာသင်အပေါ်မှာအလုပ်လုပ်တဲ့အတွက်ကြောင့်မို့လို့သူများနဲ့မတူတဲ့အရာတွေသင်ဟာပိုင်ဆိုင်လာရလိမ့်မယ်ဟာလေလုယာဟာလေလုယာနောက်ပြီးတော့မျက်နှာသာကယောသက်ကိုဘာလုပ်ပေးလဲဆိုလို့ရှင်မျက်နှာသာကယောသက်ကိုဘသူကမှတတ်လို့မရဘူးဖြစ်စေယောသက်ကိုသူ့ရဲ့အကို10ယောက်เนาะ10ယောက်ကဝိုင်းပြီးတော့တတ်ဖို့အတွက်ကြိုးစားတယ်။ဝေးစဉ်းစားကြည့်ပါ။မင်းကတော်တော်လေးဟိုဘက်မှာများနေတာဖြစ်တယ်။ရန်သူတွေကအရန်ကိုအင်အားကြီးမာတယ်။10ယောက်ကလည်းအကြီးတွေကြီးပဲ။ तू ကအငယ်ဆုံး။10ယောက်ကအကြီး तू ကအငယ်ဆုံး။အင်အားလည်းမမြောက်။ဒါနဲ့သူကဝိုင်းတတ်ဖို့ကြိုးစားတာဘယ်လို့မှတတ်လို့မရ။ဟာလေလုယာ။ဘာကြောင့်မို့လို့လဲ။မျက်နှာသာရှိတဲ့လူရဲ့အပေါ်မှာဖရာသခင်ရဲ့ကြွယ်ကာခြင်းရှိရဲ့မိတ်ဆွေသင်ဟာနတ်ဆိုးဝိညာဉ်ဆိုးတွေတိုက်ခိုက်မှုတွေကြောက်စရာမရှိဘူးလောကကြီးရဲ့စိန်ခေါ်မှုတွေကြောက်စရာမရှိဘူးလူတွေရဲ့စိန်ခေါ်မှုတွေရန်သူတွေရဲ့စိန်ခေါ်မှုတွေကြောက်စရာမရှိဘူးဝိညာဉ်ဆိုးတွေစိန်ခေါ်မှုပဲဖြစ်ဖြစ်အသွေးသားရှိတဲ့ရန်သူဖြစ်ဖြစ်အသွေးသားမရှိတဲ့ရန်သူပဲဖြစ်ဖြစ်သင်လို့စိန်ခေါ်တဲ့ရတိုက်ခိုက်တဲ့ရသင်ကြောက်စရာမလိုဘာဖြစ်လို့လဲဆိုသင်ပေါ်မှာသာရဖရာရဲ့မျက်နှာသာရှိလာပြီဆိုလို့ရှင်သင်ကိုဘယ်သူမှတတ်လို့မရဘူးဖြစ်တယ်။အာမင်။သင်ရန်သူကဖရာသခင်ရန်သူဖြစ်လာလိမ့်မယ်။တရက်မှာရှောလူကဓမ္မသက်မြို့သွားတဲ့လမ်းမှာအကောင်းကြီးကနေအလင်းနိုင်ကြောက်လာပြီးတော့သူမြေပေါ်လဲသွားတယ်။အဲ့ဒီခါမှာသူ့ကိုကောင်းကြီးကနေအတန်းစကားပြောတယ်။ရှောလူဘာကြောင့်မလို့ငါ့ကိုမညှင်းဆဲတာလဲ။ဟဲ့ရှောလူကပြောကိုရောကိုရောကျွန်တော်ဘေးအချိန်တုန်းကညှင်းဆဲမိလို့လေ။ယေရှုကပြောတယ်ငါရဲ့အသင်းတော်ညှင်းစေတာငါကိုညှင်းစေတာ ਨੇ အတူတူပဲညီကိုမောင်မတော်သိလားဒီနေ့တင့်ကိုထီတာဖရာသခင်ကိုထီရတယ်အတူတူပဲဖြစ်တယ်တကယ်ဖရာရဲ့မျက်နှာသာရှိတဲ့လူဖြစ်တဲ့အတွက်ကြောင့်မို့လို့ဖရာသခင်တင့်ကိုကာကွယ်ပေးထားတယ်တင့်ကိုထီတဲ့အရာကဖရာသခင်ကိုထီတာတင့်ကိုထီတာဖရာသခင်မျက်စံတော်ကိုထီတာ ਨੇ အတူတူပဲကျွန်တော်တို့မျက်စံဆိုဒီအထဲတဲ့ကမျက်စိတဲ့ကအမဲဆက်ကလေးကိုပြောတာအဲ့မဲဆက်လေးတထီရင်လုံးဝအထီမကောင်ဒီမျက်စိကအလိုလိုပိတ်တာဒီနေ့တင့်ကိုလေဖရာသခင်ကထိခိုက်ခြင်းခံရတဲ့အခွင့်ဘယ်တော့မှပေးမှာမဟုတ်ဟာလေလုယာဟာလေလုယာဘာဖြစ်လို့လဲတင့်ကဖရာသခင်မျက်နှာသာခံစားရတဲ့သူဖြစ်တဲ့အတွက်ကြောင့်မို့လို့အာမင်ဟေးတင့်ရဲ့ယန်သူကဖရာသခင်ယန်သူဖြစ်တယ်ဒါပေမဲ့ယန်သူတွေတင့်ကိုတိုက်ခိုက်ဖို့လာရင်ပြန်ပြောလိုက်ပါဒီနေ့ငါရဲ့တစ်ဖက်မှာထားတဲ့ဘေးအကြံစီကမှအထမမြောက်ရဘာဖြစ်လို့လဲဆိုငါဘက်မှာရှိတဲ့သူကလောကဘက်မှာရှိတဲ့သူထက်ตาล้วยจีမြတ်တာဖြစ်တယ်ဟာလေလုယာတင့်ကိုလူရဲ့တေးအောင်ကြိုးစားတဲ့အရာတွေเนาะတေးတယ်ဆိုဒီအသက်ကိုပဲပြောတာမဟုတ်ဘူးတင့်ရဲ့လုပ်ငန်းတွေတေးအောင်တင့်စိတ်တည်းရေးရာတွေတေးတော့အောင်တင့်ကြိုးစားအထုတ်မှုတွေတေးတော့အောင်တင့် creativity စေတေးတော့အောင်မျိုးမျိုးသောเนาะတေးချင်းမျိုးနဲ့တက်ဖို့ရန်အတွက်ကြိုးစားတဲ့အရာတွေလုံးဝအထမမြောက်ရဘူးဆိုတာကိုယုံကြည်ပါတင်ရဲ့အနာဂတ်ဟာဘယ်တော့မှမသိနိုင်ဘူး။တင်ရဲ့လုပ်ငန်းဟာမသိနိုင်ဘူး။တင်ကိုဖျားထားထားတဲ့အရာတွေကရပ်တန့်သွားမှာမဟုတ်ဘူး။တင်ဟာကြီးထွားပြီးရင်ကြီးထွားမယ်။အတီးတီးပြီးရင်တီးမယ်။အောင်မြင်ပြီးအောင်မြင်အောင်မှာဖြစ်တယ်။ဘာလို့လဲဆိုဖျားရဲ့ညက်နတာကတင်ကိုတတ်လို့မရတဲ့သူဖြစ်လာစေ။တင်က immune ဖြစ်သွားတယ်။တင်ကိုထိခိုက်လို့မရတော့။တင် bulletproof ဖြစ်လာတယ်။ hallelujah ။ amen ။နောက်ပြီးတော့ညက်နတာရှိတဲ့အခါမှာမျက်နှာသာကတင့်ရှိမှာလူတွေကိုဥညွတ်စေတာဖြစ်တယ်။ကပောက်ကျမ်းခန်းကြီး42
အငယ်6မှာကျွန်မနဲ့အတူကြည့်အောင်ကပောက်ကျမ်းခန်းကြီး42အငယ်6မှာယောသဒီနိုင်ငံအုပ်ဖြစ်၍ပြည်သားအပေါင်းတို့အားရောင်းသောအမှုကိုစီရင်လေ၏ညီအကိုတို့သည်လာ၍သူ့ရှေ့မှဥညွတ်ချကြ၏ဟာလေလုယာတချို့တော့ကသူ့ကိုရောင်းစားဖို့ရန်အတွက်ကြံစီတဲ့လူတွေကသူ့ရှေ့မှပြန်ပြီးတော့ဥညွတ်ချတဲ့လူတွေဖြစ်လာသူရခဲ့တဲ့ယူပါယုံတိုင်းတဘုံဇန်တဲပဲဖြစ်လာမိတ်ဆွေဖရာသခင်ရဲ့မျက်နှာသာကြောင့်မို့လို့သင်ရှေ့မှသင်ရဲ့ရန်သူတွေကလာပြီးဥညွတ်ချရတဲ့အချိန်ရောက်လာလိမ့်မယ်ဟာလေလုယာဘောလုံးနဲ့တိလာလေးဒီရာကိုကြုံရတယ်ဘောလုံးနဲ့တိလာကိုအကြီးကျယ်ရိုက်ပြီးတော့ထောင်ထဲမှာချုပ်ထားတယ်ညလေးကြာတော့သူတို့တွေအဲ့ဒီထောင်ထဲမှာကြနေတဲ့အချိန်မှာပင်လေသူတို့ကစိတ်တကြရဲလို့မပြောဘဲနဲ့ဘုရားသခင်အကြီးကျယ်ချီးမွမ်းကြဘုရားသခင်နာမကိုကောင်းကြီးပေးကြအဲ့ကမှဘုရားသခင်ကကောင်းငင်ကနေအလုလုလာဘုရားရဲ့မျက်နှာသာသူတို့ပုံမှာအလုလုတယ်မပွင့်နိုင်တဲ့တကားတွေကပွင့်သွားတယ်ခြေချင်းတွေအကုန်လုံးပြတ်ထွက်ပေါ်လုံးနဲ့တိလာပဲလွတ်တာမဟုတ်ဘေးကလူတွေကအကုန်လုံးလွတ်မြောက်ကုန်တယ်ဟာလေလုယာအကြောင်းမလို့ကျွန်မပြောရဲချီးမွမ်းတဲ့လူရဲ့အနာမှာသင်နေပါတင်မှာယောဘီကောင်းကြီးခံစားရမှာဖြစ်တယ်။သူလည်းလွတ်မြောက်တာမဟုတ်ဘူးတင်မှာလွတ်မြောက်လိမ့်မယ်။ဟာလေလုယာ။အဲ့ဒီကမှသူတို့ကိုရိုက်ခဲ့တဲ့ထောင်မှုတွေကချက်ချင်းနဲ့လာပြီးတော့ပေါ်လို့ရှေ့မှာပြက်ဝတ်သွားကြ။ဒီနေ့တင့်ရဲ့ရန်သူတွေကတင့်ရှေ့မှာပြက်ဝတ်တဲ့အချိန်ရောက်လာလိမ့်မယ်။အာမင်။တင့်ကခုချိန်မှာဒုက္ခရောက်အောင်ကြံစည်နေတဲ့တင့်ရဲ့အထက်ကလူကြီးလားအောက်ကလူလားလုတ်ဖို့ဆောင်ဖက်လားကျွန်မမသိဘူး။ဒါပေမဲ့တို့ရဲ့အကျင့်စီအားထမြောက်မှာမဟုတ်ဘူး။ဖခင်ရဲ့မျက်နှာသားကြောင့်မလို့သင်ဟာတို့ရဲ့အကျင့်စီတွေထဲမှာပိုအောင်မြင်ပြီးအောင်မြင်ဖြစ်လာလိမ့်မယ်။တို့ကသင်ကိုနောက်ထပ်လေကားတစ်ခုကိုတက်ဖို့ရန်အတွက်အကူအညီပေးလိုက်တဲ့လူတွေလို့ပဲမှတ်ထားလိုက်။ဟာလေလုယာ။ယောသတ်ရဲ့အကိုတွေလို့ပဲတို့ကယောသတ်တိုင်းဒီမှာဘယင်ဖြစ်လာဖို့ရန်အတွက်အကူအညီပေးလိုက်တဲ့လူတွေဖြစ်တယ်။ယောသတ်ကိုအေဂုတုပြည်သွားတဲ့လေရင်လက်မှတ်ခပါဝင်လိုက်တဲ့လူတွေဖြစ်တယ်။ဟာလေလုယာ။အာမင်။သင်ကိုဖခင်သခင်ကပေါ်ပြီးနောက်တဲ့ဆင်ကိုချီးမြှောက်ပေးမှဖြစ်တယ်။လူတွေစိုးဖို့အတွက်ကြံစီတဲ့အရာတွေအားလုံးကသင်ကောင်းဖို့ရန်အတွက်ပဲဖြစ်လာလိမ့်မယ်။ကျမနဲ့တူဝင်ခံမအောင်ဘုရားသခင်မျက်နှာသာကြောင့်လူတွေစိုးဖို့ကြံစီတဲ့အရာတွေအားလုံးကငါကောင်းဖို့ရန်အတွက်ပဲဖြစ်လာလိမ့်မယ်။အာမင်။ဘုရားသခင်ရဲ့ကြံစီတွေမှာရှိတဲ့သင်ကိုဘယ်သူကမှစိုးရွားသွားအောင်လုပ်လို့မရဘူးဖြစ်တယ်။ဟာလေလုယာ။နောက်ပြီးတော့ဘုရားသခင်မျက်နှာသာကသင်ကိုအကျံထမြောက်စီကပောက်ကျန်ခန်းကြီး39အငယ်2မှာကျွန်မနဲ့တူဖတ်ရအောင်ကပောက်ကျန်ခန်းကြီး39အငယ်2မှာထာဝရဘုရားသည်ယောသတ်ဘက်၌ရှိတော်မူသဖြင့်သူသည်အကျံထမြောက်တည်းဟာလေလုယာဘုရားသခင်ကယောသတ်နဲ့အတူရှိတဲ့အတွက်ဘာဖြစ်တယ်တဲ့လဲသူဟာအကျံထမြောက်တယ်သူစဉ်းစားတဲ့အရာတိုင်းကအောင်မြင်လာတယ်သူအစည်းအဝေးဆွဲတဲ့အရာတွေကအောင်မြင်လာတယ်ဒီချို့လူတွေကကြောက်တယ်ကျွန်တော်စံစီတာတွေမဖြစ်လာရင်ဘယ်လိုလုပ်မလဲမိတ်ဆွေတင်ဖခင်မျက်နှာသားကြောင့်တင်ကြံစီတဲ့အရာတွေဟာအောင်မြင်လိမ့်မယ်ယေရှုနာမ၌ကောင်းချီးပေးတယ်ဟာလေလုယာအာမင်တင်ရဲ့အကြံစီတွေတင်ဒီနေ့မှာထားထားတဲ့ vision တွေတင်ယူပါယုံတွေတင်စီးပွားရေးကြံစီတွေမိသားစုနဲ့ပတ်သက်တဲ့အကြံစီတွေတင်လုပ်ငန်းနဲ့ပတ်သက်တဲ့အကြံစီတွေအမှုတော်လုပ်ငန်းနဲ့ပတ်သက်တဲ့အကြံစီတွေတင် vision တွေ goals တွေအောင်မြင်ရတဲ့အခွင့်ကိုဘုရားသခင်ပေးလိမ့်မယ်။ဘာကြောင့်မို့လို့လဲ။ဘုရားသခင်ရဲ့မျက်နှာသာကြောင့်မို့လို့။သင်ခွန်အားကြောင့်မဟုတ်ဘူး။သင်ကောင်းလို့မဟုတ်ဘူး။သင်တော်လို့ပဲမဟုတ်ဘူး။သင်ကိုဘုရားမျက်နှာသာပေးလို့သင်ဟာအကြံထမြောက်ပြီးအောင်မြင်ရတဲ့အခွင့်ကိုရမယ်။ကျွန်မနဲ့တူဝင်ခံမအောင်ဘုရားမျက်နှာသာကြောင့်ငါဟာအကြံထမြောက်ပြီးအောင်မြင်မယ်။ဟာလေလုယာ။39အငယ်3မှာဆိုရင်"သူ့ဘက်၌ထာဝရဘုရားသည်ရှိတော်မူ၍သူပြုလေကြရ၌"အောင်စေတော်မူကြောင်းကိုသခင်လည်းသိမြင်၏ဖခင်သခင်သူ့ဘက်မှာရှိတဲ့အတွက်ကြောင့်လုံလီရရမှာအောင်မြင်တယ်အကြံထမ်းမြောက်ရဲ့အောင်မြင်တဲ့သူ့လက်နဲ့ထီးသမျှရအားလုံးကအောင်မြင်ဖို့ရန်အတွက်ဖြစ်လာတယ်မျက်နှာသားကြောင့်သင်လုံလီရရမှာသင်ဟာအောင်မြင်လိမ့်မယ်သင်ဟာမရှုံးနိုင်ဘာကြောင့်လဲဖခင်ရဲ့မျက်နှာသားကြောင့်ဖြစ်တယ်အာမင်သူပဲရောသက်ပဲသိတာမဟုတ်ဘေးကလူတွေပါသိတယ်ဒီလိုကထူးဆန်းတယ်။ तू ဘာလို့လို့အောင်မြင်လဲ။ဖခင်ရဲ့မျက်နှာသား။ဝါဘယ်နေရာအဲ့မျက်နှာသားကိုစာငတ်လဲ။အာမင်။ဘယ်နေရာအဲ့မျက်နှာသားကိုပတ်စံထပ်ပို့လိုခြင်းလဲ။ဘယ်နေရာအဲ့မျက်နှာသားအခြားသောအရာတွေထပ်ပို့လိုခြင်းလဲ။ကျွန်တော်တို့အခြားအရာတွေအားလုံးလောကလူတွေယူသွားလို့ရတယ်။ဖခင်မျက်နှာသားရှိရဲ့လူကပြန်ပြီးတော့ထအောင်မှဖြစ်တယ်။ဒါကြောင့်ဖြောင်းမဲ့တော့ तू က9ချိန်လဲတော်လဲထလိုက်မယ်လို့ကျမ်းစာကပြောတာ။ဘယ်တော့မှသင်ဟာရှုံးနေလို့မရဘူး။ဘ
အလှလေဆိုဖရာသခင်ကတဲ့ရဲ့နောက်မှာရှိနေတဲ့အတွက်ကြောင့်မို့လို့အာမင်ဒါရင်နာမကဘူးသူ့ဟိုမျက်နှာသာရှိတဲ့လူကိုလူတိုင်းကချစ်တယ်ဒီဖေဗရူလာမှာသင်ဟာလူတွေအများကြီးမြစ်တာခံစားရလဖြစ်လာလိမ့်မယ်အာမင်ဟာလေလုယာအဲ့တော့ယောသက်ကိုယောသက်ရဲ့အဖေကချစ်တယ်ယောသက်ကိုပေါထိဖာကချစ်တယ်ယောသက်ကိုဖာရောဘုရင်ကချစ်တယ်အမေယောသက်ကိုပေါတိဖာမိန်းမကလည်းချစ်တယ်လူတွေကတင့်ကိုချစ်တဲ့အခါမှာလည်းဘယ်သူတွေရဲ့ချစ်ချင်းကဖြိုးဖြစ်တယ်တန့်ရှင်းတယ်ဘေးချစ်ချင်းမျိုးကတော့မတန့်ရှင်းဘူးဆိုခွဲခြားတတ်ဖို့တော့လူတာပေါ့အာမင်အခါလေးမှာကျွန်မတို့ဖခင်ညနေတာပြီးတဲ့အခါမှာအချို့မှားယွင်းတဲ့ spirit စိတ်နေသဘောထားတွေနဲ့လာပြီးတော့ကတ်တဲ့လူတွေလည်းရှိနိုင်တာဖြစ်တယ်အဲ့ဒီအရာတွေကိုတော့ပညာရှိစွာနဲ့ရှောင်ရှားတတ်ဖို့ရန်အတွက်လူတယ်အာမင်အဲ့ဒီအရာအတွက်ပညာဖရားခင်တဲ့ကိုပေးပါစေဟာလေလုယာအဲ့သူ့လူတိုင်းကချစ်တယ်သူ့လူတိုင်းကချစ်တယ်လို့သူ့ကိုမုန်းနေသူတွေလည်းတစ်ဖက်မှာရှိတယ်အဲ့ဒါမှမှတ်ထားပါသင်ဟာမျက်နှာသာခံစားတဲ့အခါမှာသင်ကိုမုန်းနေသူလည်းရှိမယ်သင်ကိုချစ်တဲ့သူလည်းရှိလိမ့်မယ်ဟာလေလုယာအာမင်သင်ကိုချစ်တဲ့သူကမုန်းနေသူထက်ပိုများလိမ့်မယ်အာမင်ဖရားခင်ကအဲ့ဒီမျက်နှာသာသင်ကိုပေးပါစေသင်ဟာတယောက်တည်းအထီးကျန်နေတဲ့သူမဟုတ်ဘူးငါ lonely ဖြစ်လိုက်တာငါ့ကိုဘယ်သူမှမချစ်ကြအောင်ငါ့ကိုဘယ်သူမှမကူညီခြင်းကြအောင်ငါနာမှာဘယ်သူမှမနေကြအောင်ငါဒုက္ခရောက်ရင်ဘယ်သူမှငါ့ကိုလှိမ့်မကြည့်ကြအဲ့ဒါသင်ဘဝဖြစ်မှာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့ဖခင်မျက်နှာသာရှိတဲ့အတွက်ကြောင့်မလို့သင်ကိုချစ်တဲ့မိတ်ဆွေတွေသင်မှာရှိလိမ့်မယ်သင်ကိုယုံကြည်ပေးတဲ့ခေါင်းဆောင်တွေသင်အတွက်ရှိလိမ့်မယ်သင်ရဲ့အနာမှာမတည့်ရက်ပေးမယ်လှုပ်ဖို့ဆောင်ဖက်ကောင်းနေသင်ကိုအားပေးပေးမယ်မိတ်ဆွေကောင်းနေတဲ့အနာမှာဖရာသခင်ပို့ဆောင်ပေးมาဖြစ်တယ်။ကျမဘဝမှာဖရာမျက်နှာသားကြောင့်မို့လို့ဝိညာဉ်ခေါင်းဆောင်ကောင်းနေကျမဘဝမှာပိုင်ဆိုင်ခွင့်ရတယ်။ဆရာကြီးဇော်လင်းအောင်ဆရာမရေနူတို့ကျမရဲ့ဝိညာဉ်မိခင်ဖခင်တွေဖြစ်တယ်။ကျမဘဝမှာသူတို့ကိုပိုင်ဆိုင်ခွင့်ရတာကြီးမားတဲ့ဂျေဇုတော်ဖြစ်တယ်။သူတို့ကိုကျမအဝေးကနေပဲတိခွင့်ရတာမဟုတ်ဘဲနဲ့တကယ်မိဘတစ်ဖွဲ့တိမြင်ရတဲ့အခွင့်တွေယဉ်နီးရတဲ့အခွင့်တွေဖရာသခင်ကျမကိုပေးလာတယ်။ဒါမျက်နှာသားတစ်ခုဖြစ်တယ်။ဒီပြင်ကျမမှာလှုပ်ဖို့ဆောင်ဖက်ကောင်းနေရှိတယ်။တကယ်ကိုယူပါယုံတူညီပြီးတော့လက်တွဲတဲ့မိတ်ဆွေကောင်းနေရှိတယ်။အဲ့ဒီပြင်ချစ်စရာကောင်းတဲ့ဝိညာဉ်သားသမီးတွေဖရာသခင်ပြင်ဆင်ပေးတယ်။ကျမနဲ့တူလက်တွဲမှုတော့ဆောင်တဲ့ mission စီရှိတယ်။ DUMC အင်္ဂလိပ်အသင်းတော်တွေမြန်မာပြည်မှာဆိုလဲတကယ်ကို mission တွေမှာလက်တွဲလှုပ်ဆောင်တဲ့လူတွေဖရာသခင်ပြင်ဆင်ပေးရဲ့။ဒီနေ့သင်ဘဝမှာဖရာသခင်ဟာမိတ်ဆွေကောင်းတွေအများကြီးပို့ပေးမှာဖြစ်တယ်။အဲ့ reject မလုပ်ပါနဲ့ငါ lonely ဖြစ်တယ်ငါဘယ်သူမှမချစ်ကြဘူးဆိုရင်အဲ့ဒီလိုမျိုး negative အတွေးခေါ်တွေကဖရာသခင်မျက်နှာတော်စီးတာတာဖြစ်တယ်အဲ့တော့အဲ့ဒီလိုမျိုး negative sign နဲ့အတွေးခေါ်တွေဖယ်လိုက်ပါဒီနေ့ cyber တွေနေရာမပေးနဲ့တော့ဖရာသခင်ကငါ့ကိုမျက်နှာသာကြောင်းမလို့သူဖရာသခင်ထံကနေလာတဲ့မိတ်ဆွေကောင်းတွေငါအနာကိုရောက်လာမယ် hallelujah ကျွန်မတို့တူဝင်ခံရအောင်ဖရာမျက်နှာသာကြောင်းဖရာပေးတဲ့မိတ်ဆွေကောင်းတွေကျွန်ုပ်ဘွားတွေကိုရောက်လာပြီ။ hallelujah အကောင်းဆုံးသောမိတ်ဆွေကောင်းတွေကျွန်ုပ်ဘွားတွေကိုရောက်လာပြီ။အာမင်။အဲ့တော့ဖခင်ခင်မျက်နှာသာကတင့်ကိုမိတ်ဆွေကောင်းတွေပို့ဆောင်ပေးရဲ့။ဖခင်မျက်နှာသာကတင့်ကိုပညာရှိစေရဲ့။ယောသက်ဟာပညာရှိရဲ့။တရက်မှာယောသက်ကိုဖာရောပြန်အိမ်မက်သူမက်တဲ့အိမ်မက်ကိုပြောပြတဲ့အခါယောသက်ကအနက်ပြန်ပေးနိုင်တယ်။အဲ့ဒီဖာရောပြန်ပြောတယ်ဒီလိုမျိုးနဲ့ပြန်ပေးနိုင်တဲ့လူမရှိဒီပညာဖရာသခင်စီကနေပဲလာတာဖြစ်တယ်အာမင်ဒီနေ့မိတ်ဆွေဖရာသခင်ပညာကြောင့်မလို့ဖရာပေးတဲ့ပညာကြောင့်တဲ့ဟာလူတွေနားမလည်နိုင်တဲ့ခက်ခဲနက်နဲတဲ့ပုပ္ဆာတွေဖြေရှင်းနိုင်တဲ့သူဖြစ်လာလိမ့်မယ်ဒီပြဿနာတွေခက်ခဲတွေမြင်တဲ့အခါမကြောက်ပါနဲ့သင်အားတာတွေဖြေရှင်းရမယ့်သူဖြစ်တယ် hallelujah you are the problem solver you are not a problem maker သင်ဟာပြဿနာလုပ်တဲ့လူမဟုတ်အာမင်ပြဿနာကိုဖြေရှင်းတဲ့သူအာမင်ပြောပါငါပြဿနာလုပ်တဲ့လူမဟုတ်ဘူးပြဿနာကိုဖြေရှင်းမဲ့သူတော်ပြဿနာမြင်တာတင့်တော့ဝမ်းသာစရာဖြစ်တယ်ဟေးငါဘုရားသခင်ထံကနေ assignment ရပြီငါလုပ်ရမယ့်အလုပ်တစ်ခုရလာပြီ hallelujah ဘာပြဿနာမှမရှိရင်တင့်ကိုဘာလို့လို့လုံပါလဲအဲ့ဒီနေရာမှာတင့်ကိုမလိုအပ်ဘူးဖြစ်တယ်ပြဿနာရှိတာတင်ရှိဖို့လိုအပ်နေခြင်းရဲ့လက္ခဏာပဲအာမင်အဲ့တော့ကျမတို့ကိုဖရာသခင်တဘာဝလိုဉာဏ်ပညာပေးမယ်ပြဿနာတွေထဲမှာဖြေရှင်းနိုင်တဲ့ဉာဏ်ပညာဖရာသခင်ပေးမယ်ယောသက်ကိုဖာရောပြန်ရနေပြီးတော့ပြောတယ်ဒီပြဿနာကိုဘယ်လိုကင်တွယ်ကြမလဲ
ဘာလို့ဘီယိုတခါရေရောတကသူ့ရဲ့ plan ကိုပြောပြတယ်အစာကျွေဝတဲ့အချိန်မှာဘလိုမျိုးစုဆောင်ရမလဲအစာပြန်ပြီးတော့ငတ်မခေါင်းပါတဲ့ခါမှာအဲ့တော့စုဆောင်ထားတဲ့အရာတွေကိုဘလိုပြန်ပြီးတော့ခွဲဝေပေးရမလဲတနိုင်ငံလုံးစာလုပ်ရမလဲ plan ကိုမင်းနဲ့နေငယ်အတွင်းအစည်းအဝေးမှာအကုန်ချပြသွားတယ်ဟာနိုင်ငံရဲ့ economic problem ကိုတခါတည်းသူကဖြေရှင်းပေးလိုက်သူများတွေ3လလောက်တစ်နှစ်လောက်အကောင့်ထဲမပေါ်နိုင်နိုင်ငံရေးစီးပွားရေးစနစ်နဲ့ပတ်သက်ပြီးဆွေးနွေးတာအဲရောတက်ကနိုင်လေးနိုင်ပိုင်းလေးအတွင်းမှာအစည်းအဝေးထိုင်ပြီးတော့ဖြည့်ရှင်းပေးလိုက်တယ်ဟာလေလုယာဉာဏ်ပညာဖယားခင်ထံကနေတဘာဝလွန်ဉာဏ်ပညာသင်ခံစားရဖို့ရန်အတွက်ဖြစ်တယ်ပြောပါဦးဖယားခင်မျက်နှာသာသည်ကျွန်ုပ်ကိုတဘာဝလွန်ဉာဏ်ပညာပေးမယ်ဟာလေလုယာသင်ကိုသင်ပညာမရှိဘူးလို့မပြောနဲ့တော့တင်ကိုတင်ကမလုံနိုင်ဘူးပြဿနာတွေကလည်းကြီးလိုက်တာတောင်းလို့ပဲငါကြမှာကြုံရတယ်ဟီးမလုံပါနဲ့ဘုရားရှင်တင်အဲ့လိုဖြစ်စေချင်တာမဟုတ်အဲ့ပြဿနာတွေရဲ့ရှေ့မှာလွယ်ကူစွာနဲ့ရဲရင်စွာနဲ့မတည့်ရနိုင်တဲ့သူတင်ကိုဖြစ်စေလိမ့်မယ်ဟာလေလုယာပြဿနာပေါ်လာတာသင်အလင်းလင်းဖို့အတွက်အခွင့်အရေးဖြစ်တယ်အာမင်ဟာလေလုယာအဲ့ပြင်ညနေသာရတဲ့သူကဝိညာဉ်တော်ကိုရတဲ့သူဖြစ်တယ်ဖယားခင်ရဲ့မျက်နှာသာကြောင့်မို့လို့ကျမတို့ဟာတန်ရှင်သောဝိညာဉ်တော်ကိုရတဲ့သူတွေဖြစ်လာတယ်။ကပ္ပောကျန်ခန်းကြီး51အငယ်38မှာသူ့ကိုယောသက်ကိုဖာရောပြင်ကပြောတယ်။51အငယ်38မှာဖာရောမင်းကဖယားခင်ဤဝိညာဉ်တော်ကိုရ၍ဤကဲ့သို့သောသူကိုအဘယ်မှာရှာတွေ့မည်နည်းဟုကျွန်တော်မျိုးတို့အားမိန့်တော်မူ၏ဟာလေလုယာအဲ့တော့ဖခင်ခင်ကယောသက်ကိုဝိညာဉ်တော်ကိုပေးတယ်အဲ့မိတ်ဆွေတန်ရှင်သောဝိညာဉ်တော်ကျွန်မတို့ဘဝမှာမရှိမဖြစ်လို့တယ်ကျွန်မတို့ဘလောက်ပဲခွန်အားရှိသည်ဖြစ်စေလုံနိုင်သည်ဖြစ်စေကျွန်မတို့အင်အားရှိသည်ဖြစ်စေပတ်စံရှိသည်ဖြစ်စေဒါမဲ့တင်ဝိညာဉ်တော်မရှိဘူးဆိုတဲ့အမြဲတမ်းမှသူများထက်ခြေတလန်နောက်ကျနေဦးမှာပဲရလို့ရကိုခွန်အားနဲ့ကိုသွားချင်တယ်သွားပါဒါကိုဆုံးဖြတ်ချက်နဲ့ကိုပဲဖြစ်တယ်ဒါပေမဲ့တန်ရှင်သောဝိညာဉ်တော်ကိုရတဲ့သူကတော့သူများထက်ခြေတလန်းပို့တာလိမ့်မယ်ဟာလေလုယာတန်ရှင်သောဝိညာဉ်တော်ကိုရတဲ့သူကတော့သူများမလုံနိုင်တဲ့အရာတွေကိုပို့လုံနိုင်လိမ့်မယ်ဒါကြောင့်ကျွန်မပြောတယ်အရေးချင်းရှိတာကောင်းတယ်စူးစမ်းတာကောင်းတယ်ဒါပေမဲ့အဲ့ဒါကပဲမလုံလောက်သေးတန်ရှင်သောဝိညာဉ်တော်ကိုပါရရင်တော့အကောင်းဆုံးဖြစ်တယ်။ဟာလေလုယာ။အာမင်။အကောင်းဆုံးဘဝကိုပိုင်ဆိုင်ခြင်းလား။တန်ရှင်သောဝိညာဉ်တော်ကိုရတဲ့သူဖြစ်ပါစေ။ဒီနေ့ယေရှုခရစ်တော်အားဖြင့်တန်ရှင်သောဝိညာဉ်တော်ကိုကျမတို့ကိုခံရတဲ့ခွင့်ကိုဘုရားခင်ဂျေဇုတော်ကြောင့်ပေးပြီးဖြစ်တယ်။အာမင်။ဘုရားရဲ့မျက်နှာသာကြောင့်သင်ဟာတန်ရှင်သောဝိညာဉ်တော်ကိုရတယ်။နေ့တိုင်းမှာသင်ကိုတန်ရှင်သောဝိညာဉ်တော်ကလမ်းပြပေးမှာဖြစ်တယ်။ဒီ2023 February နေ့စပြီးတော့ဝိညာဉ်တော်ရဲ့မျက်မှောက်တော်ကသင်ရဲ့ရှိမှထင်ရှားလိမ့်မယ်။သင်သွားတဲ့နေရာတိုင်းမှာတန်ရှင်သောဝိညာဉ်တော်ရဲ့လမ်းပြပေးခြင်းသင်ခံစားရလိမ့်မယ်။တန်ရှင်သောဝိညာဉ်တော်ရဲ့တကူတော်ဗိတ်သိမ့်ခြင်းကြောင့်မို့လို့လူတွေမလုံနိုင်တဲ့အရာတွေသင်လုံနိုင်လိမ့်မယ်။လူနာတွေပေါ်မှာသင်လက်တင်ဆူတောင်းရင်လူနာတွေကျန်းမာလိမ့်မယ်။သူများတွေမဖြေရှင်းနိုင်တဲ့ပြဿနာတွေဝိညာဉ်တော်ပေးတဲ့ဉာဏ်ပညာအဖျင်ဖြေရှင်းနိုင်လိမ့်မယ်။ဟာလေလုယာ။တန်ရှင်သောဝိညာဉ်တော်ရဲ့တကူကြောင့်မို့လို့လူတွေကတင်းနဲ့လက်တွဲပြီးတော့အမှုတော်ဆောင်ချင်လာလိမ့်မယ်လူတွေကတင်းနဲ့လက်တွဲပြီးတော့စီးပွားရေးလုပ်ချင်လာလိမ့်မယ်တန်ရှင်သောဝိညာဉ်တော်ရဲ့တကိုးကြောင့်မလို့တင်းဟာဖယားနဲ့ပတ်သက်ပြီးတော့စိတ်အားကြီးတဲ့သူဖြစ်လိမ့်မယ်တန်ရှင်သောဝိညာဉ်တော်ရဲ့တကိုးတော်ကြောင့်မလို့တင်းရဲ့ suit down ခြင်းအချိန်တွေကအသီးသီးလိမ့်မယ်တန်ရှင်သောဝိညာဉ်တော်ရဲ့တကိုးကြောင့်မလို့တင်းဟာဖယားသခင်နဲ့အချိန်ယူတိုင်းယူတိုင်းမှာဖယားသခင်နဲ့ပို့ပို့တူတဲ့သူဖြစ်လာလိမ့်မယ်တင်းတို့ suit down ခြင်းဆိုဘာသာရေးလုပ်တဲ့အရာမဟုတ်တော့ဘူးတင်းတို့ဖယားအတွက်အသက်ရှင်ခြင်းဆိုပင်မန်းတဲ့အရာတခုမဟုတ်တော့ဘူးတန်ရှင်သောဝိညာဉ်တော်ကြောင့်မလို့တင်ဟာဖယားသခင်နဲ့ပုံနီးကတဲ့သူဖြစ်လာလိမ့်မယ်။အာမင်။အဲ့တော့မိတ်ဆွေဖယားသခင်မျက်နှာသာကတင့်ကိုတန်ရှင်သောဝိညာဉ်တော်ကိုရစေ။ဟာလေလုယာ။ဖယားသခင်ရဲ့မျက်နှာသာကြောင့်မလို့တင်ဟာအခွင့်အာဏာရရလိမ့်မယ်။ကပ္ပောကျမ်းခန်းကြီး51အငယ်54မှာအငယ်54မှာဖာရောမင်းကလည်းငါဒီဖာရောဘုရင်မှန်ဤတို့ဖြစ်၍တင်ဤအခွင့်မရှိလေ။အေဂရုဘီတလျှောက်လုံးနဲ့အဘယ်သူမြမိမိလက်ခြေကိုမကြွရဟုမိန်တော်မူ၏ဝေါဟာလေလုယမျက်နှာသာကတင့်ကိုအခွင့်အာဏာတွေပေးလိုက်မယ်တင့်ဟာခုနတုန်းကပဲနိုင်အနှင်းငယ်လေးမတိုင်ခင်ကပဲထောင်ထဲကလူဘယ်သူမှမလေးစားထောင်ထွက်ဆိုပြီးအားလုံးကတတ်မှတ်ထားတဲ့သူရာဇဝင်လည်းမကောင်း
ထောင်ကနေထွက်လိုက်ဘူးမှလည်းအလုပ်ခန့်ချင်မှာမဟုတ်ဒါပေမဲ့အဲ့ဒီဘဝကနေနိမ့်နဲ့အနှဲငယ်လေးအတွင်းမှာကြီးမားတဲ့အခွင့်အာဏာအနှင်းချင်းခံရတဲ့သူဖြစ်လာနိုင်တယ်ဟာလေလုယာချက်ချင်းဆိုသလိုပဲလေကျွန်တော်ကျမပြောတယ်ဖယားခင်ကတခဏလေးချင်းအတွင်းမှာဘာတွေလုပ်နိုင်လဲဆိုတာသင်မသိနိုင်မှုဖြစ်တယ်အခုသင်လက်ရှိချိန်နေသင်ကြည့်ပြီးဟာဆင်းရဲလိုက်တာငါအောင်မြင်မှုဘယ်နှစ်နှစ်တောင်ကြာအောင်မလဲမသိမိတ်ဆွေကျမလည်းမသိသင်လည်းမသိမသိတဲ့အရာစဉ်းစားပြီးဘာကြောင့်စိတ်ပူနေရလဲဖယားခင်အလုပ်လုပ်ရင်တခဏလေးချင်းအတွင်းမှာအရာအားလုံးကပြောင်းပြန်ဖြစ်သွားနိုင်တယ်ရုပ်တရက်ဆိုသလိုပင်လင်ဖယားခင်ကအလုပ်လုပ်တတ်တာဖြစ်တယ်ယောတထောင်ထဲမှာနေတာနေရုပ်တရက်ဖာရောကတွေ့ကျင်တယ်ဆိုပြီးတော့ဖြစ်လာ။ဝါ။တင်မသိတင်မသိနိုင်မှုရုပ်တရက်ဆိုသလိုပင်လေတင်ကြောက်စရာလည်းဖြစ်သွားနိုင်တယ်။ရုပ်တရက်ဆိုသလိုပင်လေတင်မီလီယံလည်းဖြစ်လာနိုင်တယ်။ရုပ်တရက်ဆိုသလိုပင်လေတင်တင်းစရာကြီးလည်းဖြစ်လာနိုင်တယ်။ရုပ်တရက်ဆိုသလိုပင်လေဘုရားသခင်တင်ကိုဘိတ်သိမ့်ပေးခြင်းတင်ခံစားရနိုင်။အထက်ခန်းမှာတမန်တော်ဖြစ်လာမယ်နော်တမန်တော်တွေယုံကြည်သူတွေအထက်ခန်းမှာတွားပြီးတော့ဆူတောင်းနေကြာလာပြီဝိညာဉ်တော်ကလည်းမလာသေးမလာသေးဒါပေမဲ့ဆွေတိလားသူတို့ဟာဇွဲမရှုံဆက်ဆူတောင်းနေတယ်ရုပ်တရက်တန်ရှင်သောဝိညာဉ်တော်ကဆင်းသက်လာတယ်သူတို့အပေါ်မှာဟာလေလုယာအဲ့ဒီရုပ်တရက်ကဘယ်အချိန်လဲဆိုတော့သင်နေချင်းမှမသိအဲဒါကိုကို့ဘဝကိုငါဘယ်လောက်တောင်အဝေးလိုသေးလဲလို့မထင်ပါနဲ့ဖခင်အလုပ်လုပ်ရင်ရုပ်တရက်ဆိုလို့ပြင်အလုပ်လုပ်နိုင်တာဖြစ်တယ်အာမင်ဟာလေလုယာရုပ်တရက်ဘုရားသခင်ကြီးမားတဲ့အလှည့်အပြောင်းတွေဟာမျက်နှာသာရှိတဲ့သူရဲ့အသက်တာထဲမှာအလုံးလုံးလာတော့မှာဖြစ်တယ်။ကျွန်မယုံကြည်ရဲ့အချို့သောလူတွေအတွက်ဒီ February လမှာရုပ်တရက်ဆိုသလိုပင်လေအလှည့်အပြောင်းကြီးကြီးမားမားတွေပုံကောင်းမှုရန်အတွက်ဟာလေလုယာပုံကောင်းမှုရန်အတွက်အလှည့်အပြောင်းကြီးကြီးမားမားတွေခံစားလာရမှာဖြစ်တယ်။ချို့လူတွေလည်း February မှာမဟုတ်ရင်လည်းဒီ2023အတွင်းမှာရုပ်တရက်ဆိုသလိုပင်လေဘုရားခင်တင့်ကို upgrade လုပ်ပေးတဲ့အရာတင်ဘဝမှာအရင်နဲ့မတူတဲ့အသက်သောအခွင့်အာဏာတွေအနှင်းခြင်းတွေအရင်တော့တင်လူနည်းနည်းလေးကိုပဲကြည်ရတင်ကုမ္ပဏီကတိတ်သေးလေးမရုပ်တရက်ဆိုသလိုပင်လေဘုရားခင်လူအများကြီးကိုကြည့်ရှုရတဲ့လူတယောက်တင်ကိုဖြစ်လာစေလိမ့်မယ် hallelujah တင်အရင်တော့တင်တွေးခေါ်နိုင်တာလေးတိတ်သေးလေးပဲဒါပေမဲ့ဘုရားခင်ရုပ်တရက်ဆိုသလိုပင်လေတင်ကိုဉာဏ်ပညာတွေပေးလာလိမ့်မယ်ကျွန်မဘဝမှာကျွန်မခံစားရကျွန်မအရင်တော့ကိုကိုအမြဲအားငယ်ပြီးတော့စိတ်တကြပြီးတွားခဲ့တဲ့လူတယောက်ဖြစ်တယ်။ဒါပေမဲ့ရုပ်တရက်ဘုရားသခင်ကျမကိုဗိတ်သိမ့်ပေးလာတဲ့အခါမှာကျမနားလည်နိုင်တာတွေထက်ကျမတွေးတွန်းနိုင်တာတွေထက်ကျမဉာဏ်ပညာရှိတဲ့လူဖြစ်လာတဲ့ရဲရင်နဲ့ခေါင်းဆောင်တယောက်ဖြစ်လာတယ်။ရုပ်တရက်ဆိုသလိုပင်လေဘုရားသခင်အသင်ဘဝတက်တာမှလည်းအလုံးလုံးမှဖြစ်တယ်။ဟာလေလုယာဟာလေလုယာအဲ့ဒီပြင်ဘုရားသခင်မျက်နှာသာကယောသက်ကိုစင်းရဲခြင်းခံရတဲ့ပြည်မှာပင်လေတိုးပွားစေ။ကပောက်ကျန်ခန်းကြီး41အငယ်52မှာနောက်ရသောသားကအေဖရင်အမည်ဖြစ်မဲ့လေ။အကြောင်းမူကားဖယားသခင်သည်ငါစင်းရဲခံရသောပြည်၌ငါကိုပွားများစေတော်မူပြီဟုဆိုသည်။အာမင်။ယောသက်ကပြောတယ်။ငါစင်းရဲခံရတဲ့ပြည်မှာပင်လေပွားများတယ်။မိတ်ဆွေတဲ့တိုးပွားခြင်းကအခြားနေရာမှာပေါ့ချို့လျက်ထင်တာငါဒီနေရာမှာတော့ငါဘယ်တော့မှဖြစ်လာမှာမဟုတ်ဘူးငါဒီနေရာမှာဆိုတော့ငါဒီမှာဆက်နေတော့ဒီတော့ဆက်ဖြစ်နေမဟုတ်ဘူးဖယံခင်တင်ဒီနေရာမှာပဲလင်တင့်ကိုတိုးပွားစေလို့ရတာဖြစ်တယ်ကျွန်မတို့တော်တော်များများထင်တာငါနေရာပြောင်းရမယ်ငါလူတွေပြောင်းရမယ်ဟိုကပြောင်းတယ်ဒီကပြောင်းတကယ်တော့အပြင်ကအရာပြောင်းလဲရမှာမဟုတ်ကျွန်မတို့အထဲကပြောင်းလဲရမှာကျွန်မတို့အတွင်းပြောင်းလဲသွားရင်အပြင်အရာတွေကအားလုံးကအေးမကြီးဘူးဖြစ်တယ်။ဟာလေလုယာ။ကျမတို့ကမြန်မာနိုင်ငံမှာနေလို့ငါဆင်းရဲတယ်မဟုတ်ဘူး။သင်ဘယ်မှာပဲနေနေတောမှာနေနေမြို့မှာနေနေသင်ဟာကောင်းစားတဲ့သူဖခင်ဖြစ်စေလို့ရတယ်။ဟာလေလုယာ။အာမင်။အပြင်ကအရာတွေကြောင့်သင်ကောင်းကြီးရတာမဟုတ်။သင်ရဲ့အထဲမှာဖခင်နဲ့သင်ရဲ့လူမမြင်တဲ့နေရာကယဉ်နေမှု။ဖခင်နဲ့သင်ရဲ့လူမမြင်တဲ့နေရာကသစ္စာရှိမှုနာခံမှုအပေါ်မှာဖះရခင်တဲ့အပေါ်မှာအလုပ်လုပ်မှဖြစ်တယ်။အဲ့တော့ဖះရရဲ့မျက်နှာသားကြောင့်မို့လို့တန်ဟာစင်းရဲခံရတဲ့နေရာမှာပဲလေတိုးပွားခြင်းကောင်းကြီးမင်္ဂလာခံစားလာရလိမ့်မယ်။တင်းကိုလူတွေနှင်းဆဲတဲ့နေရာမှာပဲလေတင်းကိုတင်းဟာတင်းအဲ့ဒီလူတွေအထက်မှာရောက်လာလိမ့်မယ်။တင်းကိုမဖြစ်နိုင်ဘူးလို့ပြောတဲ့သူတွေရှိမှပဲလေလုံနိုင်လာလိမ့်မယ်။ဟာလေလုယာအာမင်။နောက်ပြီးတော့မျက်နှာသားကဖះသခင်ရဲ့မျက်နှာသား
တင့်ကိုလူတွေကိုကူညီနိုင်စေလိမ့်မယ်။ယောသဟာမျက်နှာသားကြောင့်မို့လို့အမြဲတမ်းသူ့နားမှာရှိတဲ့လူတွေကောင်းကြီးဖြစ်စေ။မျက်နှာသားမျက်နှာသားဘာကြောင့်မို့လို့ဘုရားသခင်ကကျမတို့ကိုပေးချင်တာလဲ။ဘာကြောင့်လဲဒီလားမိတ်ဆွေ။ကျမတို့အဖြစ်လူအများကြီးဘုရားသခင်ကောင်းကြီးခံစားစေချင်လို့ဖြစ်တယ်။အာဗြဟံကိုဘုရားခေါ်ကြရပြောတယ်။တင့်အဖြစ်လူမျိုးတကာတို့ကကောင်းကြီးဖြစ်စေမယ်။ကျမတို့ကိုဘုရားမျက်နှာသားပေးတာဘုရားခေါ်တာရွေးချယ်တာချီးမြှောက်တာအသုံးပြုတာအော်ငါမင်းတို့အားလုံးတတော်တယ်ဆိုတာမျိုးဘုရားသခင်ဖြစ်စေခြင်းလို့ပဲမဟုတ်ကျမတို့အဲ့စိတ်ဝင်သွားရင်အဖုရားသုံးလို့မရတော့ကျမတို့အဲ့လိုစိတ်ဓာတ်မျိုးဘုရားသခင်ရှိစေခြင်းလို့မဟုတ်ကျမတို့ကိုဘုရားချီးမြှောက်တာကျမတို့ကိုဘုရားရွေးကောက်တာကျမတို့ကိုဘုရားသခင်သူများရဲ့ရှေ့မှာထားတာကျမတို့အားဖြင့်လူတွေပြန်လဲကောင်းကြီးရဖို့ရန်အတွက်ဖြစ်တယ်ယောသကိုဘုရားမျက်နှာသာပေးတာယောသအားဖြင့်လူတွေကောင်းကြီးရလာဖို့အဲ့ကြမို့ဒီဖေဗရူလာမှာမိတ်ဆွေအထူးမျက်နှာသာမျှော်လင့်မှာအဲ့ဒီမျက်နှာသာကြောင့်မို့လို့သင်ဒီလူပေါင်းများစွာကိုဖေဗရူလာမှာကူညီခွင့်ရလိမ့်မယ်။အာမင်။စင်ရသားတွေများစွာသင်ကြွေးမွေးနိုင်လိမ့်မယ်။ဒီမျက်နှာသာနဲ့ပတ်သက်ပြီးတော့ယုံကြည်တဲ့သူတွေချရေးထားပါ။ဖယားသခင်ဒီသင်အားဖြင့်လူတွေကိုကူညီပေးနိုင်ရတဲ့အခွင့်အရေးသင်မြင်တွေ့လာရလိမ့်မယ်။သင်ဟာကောင်းကြီးမင်္ဂလာပြန်ဖြစ်လိမ့်မယ်။မျက်နှာသားကြောင့်မလို့ကောင်းကြီးမင်္ဂလာပဲ။တင်းပြောရိုးရိုးတဲ့အနေနဲ့စဉ်းစားကြည့်ပါ။ဟာသူများနိုင်ငံကမှငါကျွန်ဖြစ်နေတာငါဘယ်လိုကူညီနိုင်မှာလဲ။ကျမတို့ဆိုလည်းအဲ့လိုပဲစဉ်းစားမှာ။ငါမလေးရှားရောက်နေတာ။ငါငါတော့အနိုင်နိုင်ငါဘယ်လိုသူများကိုကူညီနိုင်မှာလဲ။မဟုတ်ဘူး။မျက်နှာသားကြောင့်ကူညီနိုင်လိမ့်မယ်။ဟာငါတို့အားလုံးအတူတူပဲလေဒုက္ခရောက်ကြတာငါဘလို့လို့သူ့ပြန်ကူညီတဲ့သူဖြစ်နိုင်ပါလေမျက်နှာသားကြောင့်ကူညီနိုင်လိမ့်မယ်ပြောပါမျက်နှာသားကြောင့်ငါကူညီနိုင်မယ်ဟာလေလုယာမျက်နှာသားကြောင့်သင်ဟာဆင်းရဲသားတွေကိုကူညီနိုင်လိမ့်မယ်မျက်နှာသားကြောင့်သင်ဟာအားငယ်နေတဲ့သူတွေကိုကူညီနိုင်မယ်မျက်နှာသားကြောင့်မို့လို့သင်ဟာမွေးအစေးဝါးဆွဲတဲ့သူတွေကိုကူညီနိုင်လိမ့်မယ်မျက်နှာသားကြောင့်သင်ဟာစိတ်ပိုင်းဆိုင်ရာပြဿနာတက်နေတဲ့လူတွေကိုကူညီနိုင်လိမ့်မယ်မျက်နှာသားကြောင့်မို့လို့ပညာရေးတွေမှာသင်ဟာကူညီနိုင်လိမ့်မယ်မျက်နှာသားကြောင့်မို့လို့အဖိုးဖွားတွေတကြီးဝဲအိုတွေကိုကူညီနိုင်လိမ့်မယ်မျက်နှာသားကြောင့်မို့လို့အလုံးလက်မဲ့တွေကိုကူညီနိုင်လိမ့်မယ်မျက်နှာသားကြောင့်မို့လို့လူငယ်တွေကိုတည်ဆောက်ပေးနိုင်လိမ့်မယ်မျက်နှာသားကြောင့်မို့လို့အသင်းတော်ကိုသင်ဟာကူညီနိုင်လိမ့်မယ်ဟာလေလုယာဖယားတကယ်မျက်နှာသားကတင့်အတွက်ပဲပေးတာမဟုတ်ဖယားတကယ်မျက်နှာသားကတင့်နာမှာရှိတဲ့လူတွေကိုပြန်လဲအစေခံနိုင်ဖို့ရန်အတွက်ဖယားတကယ်ပေးတာယောသဖယားမျက်နှာသားပေးတဲ့ယောသအဖြစ်တကဘာလုံးအစာခေါင်းပါခြင်းကာလမှာကေတင်ခြင်းခံစားရဖို့ဖြစ်တယ်အေးတထာကိုဖယားမျက်နှာသားပေးတာအေးတထာအဖြစ်ဣသရေလလူမျိုးတွေအားလုံးကေတင်ခြင်းခံစားရဖို့ရန်အတွက်ဖြစ်တယ်လူမျိုးတုံးတက်ဖြတ်ခြင်းနဲ့ကနေလွတ်မြောက်ဖို့ဒါဝိတ်ကိုဖယားမျက်နှာသာပေးတာဒါဝိတ်အဖြစ်ဣသရေလလူမျိုးတွေဖယားဘက်ကိုလှည့်လာဖို့24နိုင်ခုနှစ်ရက်ကိုးကွယ်တဲ့တဲတော်အဖြစ်ဖယားသခင်ဘက်ကိုလူတွေကိုပြန်လှည့်ဖို့ဒါဝိတ်ဟာခေါ်နိုင်ခဲ့တဲ့ပုဂ္ဂိုလ်တစ်ယောက်ဖြစ်ခဲ့မျက်နှာသာအလကားဖယားပေးတာမဟုတ်ဘူးနေဟမိကိုဖယားမျက်နှာသာပေးတာဖယားသခင်ရဲ့မြို့ရိုးကြီးကိုတည်ဆောက်ဖို့ဟာလေလုယာဒီဖယားကမျက်နှာသာပေးတာအမြဲတမ်းမှနောက်ကွယ်မှာရည်ရွယ်ချက်ရှိတယ်ဆိုတော့မမေ့ပါနဲ့အာမင်ဖယားသခင်မျက်နှာသာကိုကျမတို့နေရပေးရအောင်ဖယားသခင်ဟာဒီကာလဟာငါချိန်ချက်တဲ့ကာလဖြစ်တယ်ဖယားသခင်ချိန်ချက်တဲ့ကာလဘလို့ကာလမျိုးလဲမျက်နှာသာပေးဖို့ဖယားချိန်ချက်တဲ့ကာလဖြစ်တယ် It is a time to favor her Zion ဆိုရက်ဇီအုံကိုမျက်နှာသာပေးမဲ့အချိန်ရောက်လာပြီအသင်းတော်ကိုဖယားသခင်မျက်နှာသာပေးမဲ့အချိန်ရောက်လာပြီအသင်းတော်ကမိတ်ဆွေများယုံကြည်သူခရစ်တော်ရဲ့သရိုသမီးများ ready ဖြစ်ပါစေမျက်နှာသာတင့်အပေါ်မှာရှိနေတယ်ဆိုတာကိုမြင်နိုင်တော်သူဖြစ်ပါစေအဲ့ဒီမျက်နှာသာအဖြစ်တင်ဘာရီရနိုင်တယ်လေဆိုတာကိုသဘောပေါက်နားလည်တော်သူတွေဖြစ်ပါစေအာမင်အချို့လူတွေကိုယ့်ဘဝမှာမျက်နှာသာရှိလို့ရှိမှမသိနေတိုင်းကိုယ့်ဘဝကိုကြိမ်စဲနေနေတိုင်းမှာကြောက်ရွံ့ခြင်းတွေနဲ့တွာလာနေတယ်နေတိုင်းမှာအိမ်ထဲမှာပဲနေပြီးတော့ဘာမှမလုပ်ရဲဘူးဖြစ်နေတယ်လူတွေကိုကြောက်ပြီးတော့နေနေတယ်အခြေအနေတွေကိုကြောက်ပြီးတော့နေနေနတ်ဆိုးတွေကိုကြောက်ပြီးတော့နေနေတယ်မဟုတ်ဘူးသင်ဟာအဲ့လိုနေရမှာမဟုတ်ဘူးသင်ဟာမျက်နှာသာရှိတဲ့သူဖြစ်တယ်သင်ဟာမျက်နှာသာရှိတဲ့အတွက်ကြောင့်မို့ယုံကြည်ခြင်းခြေလှမ်းတွေကိုလှမ်းရတော့မယ်သင်ဟာမျက်နှာသာရှိတဲ့အတွက်ကြောင့်မို့လို့တောင်တွေကိုသင်ဟာရွှေ့ရတော့မယ်မျက်နှာသာရှိတဲ့အတွက်ကြောင့်မို့တောင်တွေကိုသင်ဟာကြော်ရတော့မယ်ဟာလေလုယာမျက်နှာသာရှိတဲ့အတွက်ကြောင့်မို့လူတွေကိုကူညီရတော့မယ်မျက်နှာသာရှိတဲ့အတွက်ကြောင့်မို့ပြည့်တနာတွေဖြည့်ရှင်းရတော့မယ်မျက်နှာသာရှိတဲ့အတွက်ကြောင့်မို့ယန္တူတွေရှိမှ
မမမမမတည့်ရပြီဖျားခိုင်းတော့ခက်တီတီနဲ့ဆက်လို့ရတော့မယ့်အချိန်ဖြစ်တယ်ဟာလေလုယာအာမင်ပြောပါဦးဖျားခင်မျက်နှာသာငါ့အပေါ်မှာရှိနေတယ်ဟာလေလုယာဟာလေလုယာအာမင်ဒီနေ့မျက်နှာသာစီမျက်နှာသာခံစားရတဲ့လူတယောက်ဖြစ်ချင်နေဆိုရယ်ကျမတို့ဟာမျက်နှာသာကိုယုံကြည်ဖို့လိုတယ်မျက်နှာသာကိုညှော်လင့်ဖို့လိုတယ်ရဲရင်ခြင်းနဲ့ဖျားခင်နဲ့ချင်းကတ်တတ်ဖို့လိုတယ်အေးတထာဟာမျက်နှာသာအရန်လိုတဲ့အချိန်တခုသူရောက်လာတယ်။သူ့လူမျိုးတွေလူမျိုးတုံးတက်ဖြတ်ခံရတော့မယ့်အချိန်မှာသူဖယားသခင်စီကမျက်နှာသာအထူးလိုတယ်။တိတိကျကျပြောရမယ်ဆိုဘယင်စီကနေသူမျက်နှာသာလိုတယ်။ဘာလို့လဲဆိုဘယင်တပါးတည်းကပဲသူ့လူမျိုးတွေရဲ့တည်တနာဖြည့်ရှင်ပေးနိုင်မှာ။ဘယင်စီကမျက်နှာသာသူ့လိုတယ်။ဒါပေမဲ့အဲ့ဒီမျက်နှာသာသူ့ဘော်ရောက်လာဖို့သူဒီတိုင်းထိုင်နေလို့မရ။ယုံကြည်ခြင်းနဲ့ဘယင်ရှေ့ကိုသူတိုးဝင်ရတာဖြစ်တယ်။ဘယင်းရှိကိုသူတိုးဝင်တဲ့အခါမှာသူမျော်လင့်တာငါတေဖို့မဟုတ်ငါမျက်နှာသာရဖို့ဘုရားသခင်မျက်နှာသာပေးတယ်ဆိုရင်ငါ့ကိုဘယင်းကငါဖိတ်တဲ့ပွဲကိုလာလိမ့်မယ်ဒီနေ့ကျမတို့ရောဒီတိုင်းထိုင်နေမှာလားမျက်နှာသာကိုတင်ပွားမှာ activate လုပ်ချင်တယ်ဆိုရင်ယုံကြည်ခြင်းနဲ့ရဲရင်ခြင်းနဲ့မျက်နှာသာကိုမျော်လင့်ပြီးတော့ဘုရားသခင်ထံကိုတိုးဝင်ပါဘယင်တကာတို့ရဲ့ဘယင်တခင်တကာတို့ရဲ့တခင်ဘယင်ရှင်ဘယင်ယေရှုရှေ့ကိုယုံကြည်ခြင်းရဲရင်ခြင်းနဲ့တိုးဝင်ပါဂျေဇုရောပလင်တော်ချေးရင်ကိုရဲရင်စွာနဲ့တိုးဝင်မှုစံစာကလည်းမှားထားတာဖြစ်တယ်ရဲရင်စွာနဲ့တိုးဝင်လာမှာအေးတခြားလိုပဲရဲရင်စွာနဲ့ तू တိုးဝင်လာပြီးတော့ तू မျက်နှာသာကိုညှော်လင့်ပြီးတော့တောင်းဆိုတယ်ကျမရဲ့ဖိတ်ခေါ်တဲ့ပွဲကိုလာခဲ့ပါကျမရဲ့လူမျိုးတွေကိုကယ်တင်ပေးပါအာမင်ဒီနေ့မျက်နှာသားကိုညှော်လင့်ပြီးဆူတောင်းရမယ့်အချိန်ရောက်ပြီဖြစ်တယ်။အာမင်သင်ရဲ့ညီးတွားတဲ့ဆူတောင်းချက်တွေကိုရက်လိုက်တော့စိတ်ညစ်ပါတယ်ဆိုတဲ့ဆူတောင်းချက်တွေကိုရက်လိုက်တော့တော်ပြီအဲ့ဒါတွေဆက်ပြောမယ့်အချိန်မို့မျက်နှာသားကိုညှော်လင့်ပြီးဆူတောင်းမယ့်အချိန်ရောက်ပြီ။ကိုရောကျမကိုမျက်နှာသားပေးတယ်ဆိုရင်ဒါတွေကျမကျမညှော်လင့်နေတယ်။ကိုရောအမှုပြုပါကိုရောအလုပ်လုပ်ပါတောင်းဆိုရအောင်။အဲဒါမျက်နှာသာကိုဒီနေ့မှာစပြီးတော့ activate လုပ်ဖို့ရန်အတွက်အားလုံးကိုဝေငှချင်တာဖြစ်တယ်။